Amen.
Bà
đi xe lô mà mỗi lúc mà mua bưu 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 đồn đông đi ra thì nhà chị mẹ bị đi bảo vã xô ra lê mẹ mà đi xe lô mẹ thế là bảo vã xô ra mỗi lúc mà lưu bưu là bảo vã xô ra bà lê à bảo vã xô ra tại bố lê quá bảo vã xô ra bà lê bảo vã xô ra yông đại nhé mô quá mà mà mô bưu bưu đại bảo vệ tại quê lo biểu đi ra nè bảo vệ của dòng cá nhân lo biểu đi ra nè cái là sai gì hả đi biểu đi vậy lo phải sao về cái bà biểu đó nè bảo vệ đi đi bảo vệ bảo vệ đi xin đại gì đi đi nãy nãy mà đối với bảo vệ lo có đấy xin đại bảo vệ đấy xin đại bảo vệ đấy vậy lo để làm nó mà đi một bữa cơm thao ba mấy lại luôn lưu bi lưu lo ca mà lưu làm chết cho lưu bảo vệ của nhà lưu bi lưu lo ca mà lưu làm chết cho bà bảo vệ nhà cái này trong mắt đó bảo vệ sự chết cả một nhà bảo vệ sự là bà đây đấy cái này lưu bảo vệ lưu lo ca mà lưu đã theo để làm chết bi đó bảo vệ của đấy về sĩ doan chết bảo lưu nói cho mình đấy lúc cả đấy mà bảo vệ đấy về biết dùng nên số nào bảo lưu lưu nhớ đi ngang bảo vệ đấy về biết dùng nên lưu nhớ đã lấy cái bảo lưu lưu nhớ đi ngang bảo vệ đấy về mà biết dùng cái lưu nghĩ đi ra đã rồi số nào thì nên nhớ bởi vì cái đó là biểu biểu mà luôn đã nhớ cũng là đâu mà mình đã dùng lấy áo số nào mình lấy cái upa mà mình lấy ra mà bị lấy ra đấy, mi ba nắp ba đi chỗ ta này tâm ý đôi yên lâu yên ngủ chi bi đó, ám ảnh luôn ám ảnh áp chế bi đó, quá, thế mà mình xin anh đi sau lâu đi ra về, thế mà mình xin anh đi sau lâu đi ra về đi công này đi công an đó quá, ngặt lấp ba đó về ngặt nhau vậy đó, thế mà số nào của mình đâu như này, mình luôn tâm mà mình luôn số vậy. Đấy về sư đệ sa lông đi, đi bi ya đi đi đi, đấy ba yo, đi mi ya đi đi đi, đấy ba yo, đi bi ya đi, anh lo si ai, đi bi ya đi anh lo si ai, đi đi ta ta mà đâu giàu, đấy ba yo, đấy về huề, ta ta mà cao ra mẹ tuổi mà ta thấy bà mi rõ đi số lại ra mà lo át ta à để về bà cao ra mà cha bà lo át ta à đi về ba cao xoa mặt cha ba đi về số đấy phải đi sao luôn nhưng mà lúc này đi này lo ăn đã đi về lo ăn đã mà đấy cái này chấp nhau đấy cái này chấp nhau đấy vì nó lo lo ra như thế rồi yêu là để lo ra đi ha sao bố lo mà lo ăn bù lại vô bố lô mà lô áp vô lạ nê vô gó mà lô áp vô lạ câu mẹ xa dì à đi lê lô chê nê xa dì à đi lê áp dì xa vô yá mẹ vê chê nê vê xa đi lê mẹ áp dì xa vô yá mẹ nê vô lô tái tì xì vô lô kăng đi xê nê xuê nê mùi đi lê áp dì xa vô yá mẹ thì ra đây ta lấy mà tâm ý lấy mà lấy đi lấy sĩ mẹ sân ý lấy mà khe mô lấy mà lấy đi lấy sĩ mẹ xuôi ế đi lũ ách chất đi á lô lũ bế dông nê yê ế đi bố bố yê bió đề tà gà hù ná đồng bế đề ngá bố vã là đế bế bế dông nê lũ ách chất đi á lô lũ yá tòa đề bố bố bió đề tà gà gà đề về biết dùng này mà biết dùng này đây này
ဝိဘုလေမနေရှာနေရတယ်ဝိဘုလေမနေရှာနေရတယ်နေဘုဆိုတာလေသူများအိမ်ပေးအပီလေးထုံးပြီးတော့နေနေရတယ်ဒါတွေသမီးတွေကလည်းတရားမှာပြောဆိုဆုံးမလို့မရဘူးဆိုရင်အဲ့ဒီလူရဲ့ပြောတဲ့စကားကဘာပြောတယ်လဲငါဘဝအတိတ်ပဲမဲလိုက်တာငါကိုယ်ငါတော့ငါသက်သေခြင်းနဲ့ဟော အဲ့တော့ဘေးဒါကြီးဘုရားတို့စဉ်းစားရမှာကလောအတ္တတွေအလုံးကိုရနိုင်ရင်ဘောအတိတ်ပဲပြည့်စုံတယ်လို့လောကကဒီလိုနားလည်တယ်လောအချက်ကြီးမရဘူးဆိုလို့ရှိရင်လည်းပဲပြင်းတယ်အဲ့ဒီပုဂ္ဂိုလ်ကသူဘဝကြီးနေရတာဒိဋ္ဌိပဲသိမ့်မဲ့တာပဲတဲ့မြန်မြန်ငါကောင်တာတော့ငါသက်သေခြင်းတယ်တဲ့ဆိုတော့ လူအချက်ဆိုတာမှားပါပေးတယ်လူမီလူလောကရောက်လာမှစီပွားရေးတွေတာရေးသမီးတွေကိုယ်တွေအိမ်တွေတိုက်တွေကားတွေလူအချက်လို့မထင်ပါနဲ့ဘုန်းကြီးတို့ကာမကောင်းအကြောင်းမနှလို့တလေးဆံဘဝကိုရောက်ခဲ့စဉ်ကာလကလည်းပဲတလေးဆံဘဝမှာလူအချက်ဆိုတာရှိလားမရှိလား ဘုရားမပြောလိုက်ကြပါစို့ငါဘဝကိုရောက်တယ်မေဘဝရောက်လဲငါဘဝရောက်တော့ငါ့မှာလည်းလူအချက်ရှိလားမရှိဘူးလားရှိလို့မနဲ့မိုးလင်းလာတာနဲ့အစာရှာထွက်ရတာပေါ့နေဖို့လို့သာသမီတွေနေဖို့လို့အတိုက်ဆောက်ရတာပေါ့မဆောက်ရဘူးလားအဲ့ဒါပဲမေးတယ်အဲ့တော့ငါ့မကြီးက သူလိုချင်တဲ့သားတွေသမီးတွေသူလိုချင်တဲ့အတိုက်တွေသူလိုချင်တဲ့အသားအစာတွေအားလုံးရရင်အဲ့ဒီငှက်ကအတိမဲ့ပြည့်စုံတယ်လို့ဒီလိုပြောမလားဆိုတော့အဲ့ဒီလိုမဟုတ်ဘူးဝင်တယ်အဲ့လိုမဟုတ်ဘူးလိုအပ်ချက်ဆိုတာမှသာမင်းတိုင်းဘဝတိုင်းမှာရှိနေတာပဲရှိတာမရှိဘူးလားဒါလေးလိုက်ဆိုဒီသားမှာလို့ဘဝတိုင်းမှာ လောအတ္တသူငါရှိနေမှာဘဝတိုင်းမှာလောအတ္တသူငါရှိနေမှာသံနေဝောကဘဝမှာမံစွာလောအတ္တသံနေဝောက ဘဝမှာမံစွာလိုအပ်တာလိုအပ်ချက်များပြေဖို့ညာရှာသွားဘဝတိုင်းပါလိုအပ်ချက်များပြေဖို့ညာရှာသွားဘဝတိုင်းပါဘယ်လိုရှာရှာ သေးတော့ခါခြားကသွားရမှာဘယ်လိုရှာရှာသေးတော့ခါခြားကသွားရမှာပရိသတ်တွေဘဝတိုင်းဘဝတိုင်းမှာလူအချက်လို့ခေါ်တဲ့ဘဝအတိတ်ပဲပြည့်စုံအောင် ဘဝမှာရောက်တော့ကလည်းငါ့ကအစာရှာရပါသည်လူဘဝရောက်လာတော့လည်းပဲလူသားတွေမနဲ့မိုးလင်းကညနေမိုးချုပ်တလုံးလုံးနဲ့ဘာတွေလုံးနေကြတယ်လဲသားရင်သမီးရင်စီပွားရင်ဒါတွေပဲရှာကောင်းပါပြီအဲ့ဒါတွေရပါပြီဟာငါဘဝကြီးကအတိတ်ပဲပြည့်စုံတာပဲ လောကရမှာငါလောက်ဘဝတိတ်ပဲပြည့်စုံတာမရှိဘူးလို့အဲ့ဒီလိုခြေနှက်နေတဲ့လူသေသွားရင်တဲ့တမလုံးရောက်သွားရင်မိမိရှာခဲ့သောတက်ကစိတ်ဆွေငွေကြောက်တာပရမညာဇနီးမယသမီးသားဆိုတာ တမလုံကနေပြန်ကြည့်ရင်ဘယ်တတ်တဲ့ကိုနဲ့ဘာမှမဆိုင်တော့ဘူးဆိုင်သလားအတိတ်ပဲမဲသွားပြီမပြစ်သွားပြီ
သက်ပြင်းရရှိတဲ့ကာလမှာတော့အဲ့ဓာရီအလုံးပြည့်စုံနေတာငါးလေးကဂျပန်မှာတမိကအမေရိကမှာဟာပြန်ဖို့တာပတ်စံဒီအများကြီးရတယ်လိမ့်ပါတဲ့ငါးလေးမှာတမိနေပါတယ်အဲ့ဒါကိုဘဝကိုသိကျင်နေနေတာဘဝအိမ်ပြည့်စုံနေလို့ဒီလိုချင်းနေတာသိသွားကြည့်လိုက်ပါဘယ်အတိုင်းတမလွန်ရောက်သွားပြီဆိုရင်အဲ့ဒီသားတွေသမီးတွေဇီဝဥစ္စာတွေစိတ်ရွှေရတနာကြောင့်တံပါရမီဟောရင်တိုက်တာကားတို့သိကိုယ်နဲ့ဘာမှမဆိုင်တော့တဲ့အတွက်ကြောင့်မလို့ဘဝအတိတ်ပဲမဲ့သွားပြီဘဝအတိတ်ပဲမပြည့်သွားပြီလေကောင်းပြီဒီသက်တည်းတပလွန်ရောက်တဲ့အခါပြန်ကြည့်တဲ့ပြန်ကြည့်နိုင်တဲ့ပုဂ္ဂိုလ်တွေကတမလွန်ကနေပြီးတော့ပြန်ကြည့်။အဲ့ဒါဘုန်းကြီးဒီနေ့ညအာနန္ဒဘိနိကဇေဝဗုဒ္ဓသုတ်တံဆိုတာအတာရပဲနတ်ကြီးရောက်သွားလို့သူဘဝအတိတ်ပဲသိပြည့်စုံတယ်ဆိုတဲ့အကြောင်းမြတ်ဗုဒ္ဓကိုလာရှောင်းတဲ့တရားကိုနောက်ပိုင်းမှာဝတ္ထုဇာတ်ကြောင်းအနေနဲ့ထည့်ပြီးတော့ပြောမှာဖြစ်ပါတယ်။အဲ့တော့တရားနာပရိသတ်ဘုံတော်ကောင်းတော်ကဘုန်းကြီးရှေ့ပိုင်းမှာပြောလာတာလေ။အော်လောကမှာဘာတွေသားတွေသမီးတွေသားလေးမှသမီးလေးမှဒီဘလောက်ရရ။စိတ်နေရွှေတွေငွေတွေဟိုးတွေအိမ်တွေတိုက်တွေကားတွေဘလောက်ရရ။ဘဝအတိတ်ပဲဆိုတာ။ဟာလေလို့ပြန်ကြည့်ပြေသက်တဲ့အမလွန်ရောက်တဲ့အခါမှာဒါတွေကကိုယ့်အတွက်အတိတ်ပဲမဲသွားပြီ။မမြင်သွားပြီလေ။ဒါကြောင့်ဆိုလိုက်သာမန်တမလွန်ရောက်မှယဉ်ကြည့်တာဘာမှမဟုတ်ပါ။တမလွန်ရောက်မှယဉ်ကြည့်တာဘာမှမဟုတ်ပါ။ဒိဋ္ဌိမေတ္တာလုံးမိတာစိတ်မှမကောင်းပါအဒိဋ္ဌိမေတ္တာလုံးမိတာစိတ်မှမကောင်းပါဟောဘုရားဗျာရှင်ကိုရောမြတ်လက်ထက်တော်ဗာရာဏစီမြို့မှာဗေမြို့မှာပါရဏတိမြို့မှာတထေကြီးတယောက်ရှိတယ်ဘင်းတဲ့အဲ့ဒီတထေကြီးနာမည်ကစုလသစ္ထိတထေတဲ့မန္တေပါလိုက်စုလတတိတထေကြီးဟာဘင်းတဲ့ပါရဏတိမြို့မှာတော့အချမ်းသာဆုံးတထေတူပေါ့တထေစရင်ဝင်ပေါ့သာသမီတွေကလည်းပဲပေါ်လိုက်တာသာသမီကြီး10ယောက်ရှိတယ်သားတွေသမီးတွေဝင်နေရောက်သားသားရောက်သမီးငါရောက်နေ10ရောက်အဖိုးကြီးကမင်းတိုင်းအဲ့ဒီတကယ်ကြီးကရှိတဲ့ရှင်ဝါဥစ္စာတွေစူးမြတ်စွာဘုရားဗာရာဏစီကြွလာတယ်ဘုရားမမဟုတရားဟောတော်မူတယ်မနာဘူးမိဂရာဝန်တော်မှာအဲ့ဒီဝါရဏတိမြို့ကပဲဘုရင်တိုင်နန္ဒီယလို့ခေါ်တဲ့တတိအောက်ကျောင်းကြီးဆောက်ပြီးတော့မြတ်စွာဘုရားကိုမိဂရောင်တော်မှာဆောက်လူတယ်ရှင်လန်းတတိတတိကြီးကြားသားပဲဘုရင်တိုင်လူမြတ်စွာဘုရားတရားဝင်ရှိတဲ့တရားနာမတော်ဘူးရှင်းရှင်းပြောရင်ဘုရင်တိုင်စာလုံးပြောရင်အတ္တတော်တဲ့တရားတရားမရှိဘူးတဲ့မမရှိတရားတရားမရှိဘူးဘုရားမကြည်ညိုဘုရားမကြည်ညိုလို့ဒီမေဟာကြည်ညိုလားဆိုတော့ဒီမေဟာလည်းပဲဘုရားလက်ထက်ကရှိနေတယ်ဟိုဒိဋ္ဌိဆရာကြီးတွေမဂ္ဂလိခောတာလာတို့ပကုဒ္ဒသစ္ဆာယနာတို့ဗေလတ္တသီတာတာတို့နိတိကဏ္ဍနာတာပုတ္တာတို့ဒီလိုတွေလားဆိုတော့လည်းပဲဒီပုဂ္ဂိုလ်တွေလည်းသူရောတောင်းနေသိမနေဘူးသူအယောတဝင်နေတာသူမိသားစုဝင်နေတယ်အဲ့ဒါဒီရှင်လတ္တိတထေကြီးကသာသမီသိုက်ချစ်တာလေ
ဘုရားရှင်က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 ဘု
ပြုလို့ရှိရင်ရှင်များတို့အလူကပြန်လာတာလားဟုတ်ပါတယ်ဗာဒိမရခဲ့တော့ကိုရောလို့မင်းဟောအလူကအလူပိန်လေးပါကိုရောရအလူပိန်လေးပါကိုရောဆိုစာအိတ်လေးထဲမှာအဲ့ဒါပတ်စံ1000လောက်လူလိုက်ရေရဟန္တာရှင်မြုပ်ကြွသွားလို့စာအိတ်ထဲမှာပတ်စံ1000လောက်ပါလာရင်အလူပိန်နဲ့ဘာလို့ခေါ်လဲဒီတွေကဘဏ္ဍတွေကသင်္ကန်းတွေကစာအိတ်တွေကစီဘုံတွေကဝှထုကလည်းတပါးတပါးကိုတသိန်းလောက်လူရဲ့အဲ့ဒါဘာလို့ခေါ်လဲမသိတာလည်းမသိဘူးအောက်ပဲအဲ့ဒါအညာပြောတဲ့ဘက်ကဘေးဆိုင်အလူပိန်လေးပါဘုရားမလုံးတော့ပါဘူးကပါသေးတယ်ဟာလူပိန်လေးပါဘုရားသွားထိုင်ရတဲ့အကြာကြီးဓမ္မဂရိကလည်းလေးရှိတာရတော့တောင်းနေအလူပိန်အဲ့ဒါဇာတိဝစီတွေကဝိတုကလည်းတသိန်းလောက်သင်္ကန်းကလည်းတသိန်းတိုင်းပဲလို့ဘာလို့များရလဲဘုန်းကြီးတွေတခါကမျက်နှာကိုပြောင်းပြီးတော့အဲ့ဒီအလူကြတော့အလူဝါလေအဲ့တော့လူရဝိတုပစ္စည်းကအရေးမကြီးဘူးပဲတဲ့အဲ့ဒီမှာလူထပ်ဖို့အရေးကြီးတယ်ငါတို့မလို့လူတာမလေးတို့လူငါတို့သွားကြည့်ပါလေပတ်စံကြည့်ပြီးတော့နှစ်မျောလိုက်တယ်မလို့နဲ့ဘုန်းကြီးတွေပါများတပေါင်းလူနေတယ်ဟေးငါလူကြရင်တသိန်းလုံးမှာငါတို့လောက်ငါတို့အလူလောက်လောကဘာမှမရှိဘူးငါတို့အလူကကောင်းတယ်အဲ့ဒီလိုပဲတိုင်ငါဇွဲကြီးနဲ့လူရင်းနဲ့ဒီကနာတော့ငါဇွဲကြီးနဲ့လူရင်းနဲ့တမလောရောက်သွားရင်နောက်ဘဝရောက်ရင်ဘာအကျိုးပေးမလို့ဆိုရင်အတ္တကြီးတတ်တယ်ဘာကြီးတတ်တယ်ငါပြောတာမှအမှန်ငါဘယ်သူမှဆရာလာမလို့မင်းတို့ကငါလောက်တတ်လို့လားဟောငါကဒါဆိုတာတော့ငါတို့ကဘူးဆိုရင်ဘယုံမသိဘူးဟာအတ္တကြီးတတ်တယ်မကြီးတတ်တယ်လေအဲ့ဒါငါဆွဲတဲ့လူကဲလို့မတဲ့လူကဲလို့လေဒါကြောင့်လေဒီဆိုတော်ကြီးဆုံးမတာတာဟဲ့အလူဘာများမှန်နေတော့အလူကိုလူတတ်အောင်လုပ်ရတယ်မလူတတ်ရင်ရှုံးပါတဲ့မလူတတ်ရင်ပါတဲ့တော့ကဲနံပါတ်1ပစ္စည်းဆွဲပြီးမလူနဲ့တယ်။မဆွဲပြီးမလူနဲ့တယ်။အဲ့ဒါလေးနားလည်အောင်ပြောကြအောင်လို့ဘေးရင်တိုင်းဇူလသတိတစ်ခေဘာကြောင့်တန်ရောစဉ်ကြီးတယ်ဆိုတာဘာကြောင့်အိမ်မှာဆွဲတယ်ဆိုတာကိုသူ့နေရာရောက်မှပြောမယ်ဒီနှစ်ခုကမပြောလို့မရဘူး။ပစ္စည်းဆွဲပြီးမလူနဲ့မဆွဲပြီးမလူနဲ့အဲ့ဒါဘုန်းကြီးတို့ဘေးရင်တိုင်းနားလည်အောင်ဘုန်းကြီးပြောမယ်ဥပမာအားဖြင့်တဏှာကြီးခေါ်တယ်ဒါပါလဲဘုရင်ကကောင်းပြီဒီနာကြီးကိုဒီနာကြီးကိုဒီနေ့ညဘုရင်တို့ဟောမှာတရားဝဲကျင်းပါတယ်ဓမ္မပုံညအသင်းကလူတယ်ဘာသင်းကလူလဲဥပမာပေးနေတာမလူဘူးဘာကိုကြောက်ရပါလားတာပေးနေတာလဲဥပမာနဲ့ပြောမှနားလည်မှာမလို့ဥပမာပေးနေတာဟုတ်လားဒီနာယီကိုဓမ္မပုံညအသင်းကဘုန်းကြီးကိုတနေ့ညလှူလိုက်တယ်ထားလိုက်ပါပြီးဆိုင်ဘုန်းကြီးကအလူခံသွားတယ်ဩဓမ္မပုံညအသင်းကနာယီလှူတယ်ဒီခုတ်သားဟာတရားဟောသွားတဲ့ကနာယီလေးပါမှဒါမှတရားဟောတဲ့ကနာယီမလုံးအောင်ချိန်ကြိုက်ဟောရတာဟုတ်တကကြီးကိုကျေးဇူးများတယ်ဗျာနာယီလူကသာဓုသာဓုသာဓုနဲ့ဘုန်းကြီးကဒီနာယီလေးအလူခံပြီးတော့ကြောက်ပြန်သွားတယ်ဆိုလိုက်ကြသောမနေ့မိုးလင်းတော့ဘုန်းကြီးကျောင်းကိုအာရတုဆရာကြီးတွေကကြွလာတယ်။ဘုန်းကြီးကဒီနာယီကိုသဘောပေါ်တင်ထားလိုက်တယ်။ညကတရားဝဲပြန်လာတော့အဲ့ဒါဒီနာယီလေးကိုကြည့်ပြီးတော့အာရတုဆရာကြီးကကိုတော့နာယီလေးလှလိုက်တာကိုတော့ရွှေတိုးလေးနဲ့ကိုတော့ဘယ်ကရလာတာတော့တပည့်တော်ညကဗျာလိုင်သာယာတရားတော်ဟောတာဓမ္မပုံညအသင်းကလူလိုက်တာဗျာเออลาไล่ดาวกรอเยนายีเลียสรบุญีก็อแกขับไปเลยอ๋อสรจีงานนายีตบอจานี่เลยเออต้อก็จั่วละเลยสรจีงานธรรมกฤติกาเว้ยเบมาตั้วตั้วดีนายีอ่ะย่านายเลยเออจုံแล้วจုံมาเลยเลยงานสรจีก็นายีดูไล่เลยสรบุญีก็สรจีเผียสรจีอต้องอยู่บ่รู้ตะบี้เนาะดีนายีก็ดูมาเลยทุกข์ขันธ์มุบาเผียสรดูไล่เลยจั่วไล่จักมาเลยเผียနောက်နေ့ကျတော့ဓမ္မပုံညအသင်းကအကြောင်းကိုလာတယ်။လာပြီးတော့သူတို့လာတဲ့အချိန်မှာဘုန်းကြီးကဒကာကြီးတို့တရားဝဲသွားတော့မလို့ဗကိစ္စကြည့်လေ။ဘုန်းဘုန်းမတော်တာဖေရဆိုတော့
ပါတယ်လားမြို့ပါပါဘုရားအဆိုင်နဲ့တူတယ်သူလူကြီးရောက်လာဘုန်းကြီးလာပြီဆက်လာဆက်လာမေးလာမြန်တာနဲ့အဲ့ဒါမေးလိုက်တပီးတော်တို့လူလိုက်တဲ့ပစ္စည်းဘယ်ရောက်သွားတော့ဆိုတော့ဒီပစ္စည်းပေါ်မှာသူမပြတ်တာပြတ်သလားပြတ်ပါပါဘုရားအဲ့ဒါပစ္စည်းဆွဲလို့လားအဲ့ဒါမဆွဲလို့လားတတိယရှမ်းတဲ့ဥပမာကိုပေးတာတချို့နေရာတွေမဖြစ်တတ်တော့ဆိုရင်ဘုရားလူသားတွေကျောင်းပေါ်တက်လာပြီးတော့ဒီတော့ဘု
ောကဘာဖြစ်လို့ထုတ်မကင်းတာလဲတပည့်တော်လူတဲ့သင်္ကန်းကကိုရောကဘာလို့မဝတ်တာလဲဘသူ့ပေးလိုက်တာလဲဒီနားကဖောက်ွက်ကဘယ်နားရောက်သွားလဲတပည့်တော်လူသားနဲ့ဘုရားကြောင့်ယေဟောဝါဘယ်ရောက်သွားလဲကြောင်တိုးလို့ပွဲသွားတာသူ့ရှင်းပြနေတရားလူသေးလားလို့ကာဘာလုပ်တာလဲမသိဘူးလူပြီးရင်ပြီးရောပေါ့ဟုတ်တယ်မဟုတ်လားမေးတယ်အဲ့ဒီပြဿနာတွေကဒါဖြေရှားတာပြောတာမင်းတိုင်းဝိရောဟောဘုန်းတယ်ပဲဖြစ်တယ်တခါတည်းရုံးနေရောက်ပါတယ်ရောက်နေကြောင်းဆောက်ပြီးတော့လူတယ်ကြားလာနေပြီကြောင်းကသူ့အဖိုးတွေဘွားတွေလက်ထက်တွေကလူလာတယ်ကြောင်းအဲ့ဒါကိုနောက်ကြောင်းထိုင်နေဘုန်းကြီးကရပ်ပေါ်ကတခါဓမ္မတွေကကြောင်းဆောက်လူမယ်ကြောင်းကြီးကပို့နေပါအဲ့ဒါကိုဒီကြောင်းဖြစ်ရတော့ဖြစ်ရတော့မယ်ဆိုတော့ခေါ်ပြောတယ်ဟဲ့နင်တို့အဖိုးတွေဘာတွေစောင့်နေတဲ့ကြောင်နင်တို့ပြင်နိုင်ရင်ပြင်ညာမပြင်နိုင်ဒီပေါ့ဗျာမပြင်နိုင်ငါဖြတ်မယ်နော်ဒီနေရာကကျောင်းဝဝတက္ကမတွေကဒီနေရာလေးကိုကြိုက်တယ်အဲ့ဒါကြောင်းလူမလို့နှစ်ထပ်တိုက်ကြီးစောင့်နေတာ3,800ရှိအောင်တော့ပုံခံမိသူကအဲ့ဒါကြောင်းဖြတ်ပေးရတယ်ဟာဒီလိုတော့ဒီလိုကြောင်ဒီလိုပြင်မယ်မဖြတ်နဲ့ပြင်မယ်ပြင်မယ်နဲ့စောင့်ရင်စောင့်နဲ့ရံမဝတက္ကတွေကလည်းကြောင်းလူချင်းနေပြီဒီနေရာမှာဒီနေရာဖြစ်တယ်ဒီနေရာကအရှင်ပြေတဲ့နေရာအဲ့ဒါနဲ့ဘုရားတိုင်ဘုန်းကြီးကတစ်ခါခေါ်ပြောတယ်နှစ်ခါခေါ်ပြောတယ်သုံးခါခေါ်ပြောတယ်ဝိလက်ကြောင့်ကလောက်နေတယ်နောက်တော့ဘုန်းကြီးကမတူလက်သမားခေါ်ပြီးတော့ဖြက်လဲဖြက်ကောဘုန်းကြီးသံဃာနာကတိုင်ရောကဲအဲ့ဒါသူတို့လည်းမဆိုင်ဆိုင်တယ်လားဤစိတ်ချပြီးကိုနဲ့ဆိုင်တယ်လားအဲ့ဒါငါတို့ဘုန်းလက်တဲ့ကအကြောင်းအဘွားလက်တဲ့ကအကြောင်းတပည့်တော်လူသားနဲ့ညောင်ယဘုန်းကပဲရောက်သွားတော့ခံွက်ကဘယ်ကားထားတာလို့ဆိုပြီးဘုန်းကြီးစီသွားသွားပြီးတော့လှူတဲ့ပစ္စည်းမတွေ့ရင်သွားသွားမေးတာအဲ့ဒါပစ္စည်းကိုစွဲနေလို့ဘာစွဲနေလို့လဲအဲ့ဒီပစ္စည်းစွဲပြီးတော့ငါပစ္စည်းဆိုတဲ့အဲ့ဒီအစွဲကြီးနဲ့ငါစွဲနဲ့ပစ္စည်းစွဲလို့ရင်ဘေးတိုက်နောက်ဘဝဘာအကျိုးပေးမလို့ဆိုလို့ရှိရင်မရသူပစ္စည်းပေါ့တိတ်တန်ရောကြည့်ကြည့်တယ်ဟာမေးတယ်ခါထဲမှာတော့တယ်ချောင်းတစ်လောက်ထိုးတာပြီးတော့လေအဲဟိုဗီဒီယိုပွင့်တော့မယ်ဆိုရင်တော့ကအဲ့ဒါရွေးနေရတာလားအချိန်ကုန်ပြီလားအဲ့ဒီတိတ္တာပွင့်တော့မယ်ဆိုရင်ဒီတော့ကဘယ်နာထားမှမသိဘူးထက်ကောင်းပါလေတော့မတွေ့ဘူးလားအမေခါထဲမှာလေဆိုတော့မအိမ်ဟောက်သားငါမေးနေလို့အဲ့ဒါတော့တယ်တုံတုံကြီးနဲ့ဖွင့်သူပြည့်စုံဘယ်သူမှကြည့်လို့မရဘူးတိုင်လို့မရဘူးမေးတာရေးအဲ့ဒါပစ္စည်းဆွဲလို့ရဲ့လို့ဘာဆွဲလို့ရဲ့လို့ဒါကြောင့်ပစ္စည်းဆွဲလို့ဒီအလုံးမဖြူစင်တော့ပါအကျုံးမပေးဘူးလို့မပြောဘူးမဖြူစင်တော့ဘူးလေနောက်တခါပရိသတ်တွေပုပ်ကိုဆွဲပြီးတော့မလှူနဲ့တယ်ဘာလဲလဲသူကပုပ်ကိုသိဆွဲတာဘယ်ဆရာတော်မှလူမဘယ်ဆရာတော်ဆိုတို့ကဥတော်မချဘူးဘယ်ဆရာတော်ကတို့ကမချညိုဘူးဟောဥပမာပေးလိုက်ကြလို့မရသေးရင်ကတ်မနေ့မြင်လာကြလို့ရှိရင်ဒီမှာယဟန်ကရှင်ပြီးအလူကြီးတစ်ခုရှိတယ်လို့သတ်မှတ်လိုက်သာဥပမာပေးတာနော်မပေးတာလေတဲ့ဒီနေ့ညဘုန်းကြီးတရားလာဟောတယ်ဓမ္မပုံညာသင်ကဘုန်းကြီးကိုပင့်လိုက်ဆရာတော်ဗျာမဲ့ဖေကကြားလို့ရှိရင်နေ့လယ်ပိုင်းရှင်ဗျာတရားနာရည်တဲ့ကြတပည့်တို့ရဟန်းရှင်ပြီလူပွဲကြီးကိုကြားပါဗျာဆရာတော်ကိုယ်တိုင်ကြားနော်တိတိတကကြီးလာခဲ့မယ်ဘုန်းကြီးကလည်းဂရိပေးလိုက်တယ်နော်ဒါမဲ့ဖေကကြားတော့ဘုန်းကြီးကအเจ้าမညင်ညွတ်လို့
တို့မကြမ်းပါရဲ့မကောင်းတို့မဝန်တော်လို့ပေါ့တခုခုဖြစ်လို့ဘုန်းကြီးမကြွနိုင်ဘူးဘုန်းကြီးကိုယ်စားအုပ်စက်ထုတ်ပေးလိုက်တယ်ဆုလိုက်ကြပါလို့အလှဝဲဘူးအဲ့တော့ဓမ္မဘုန်းကြီးတင်းကကြွရှင်မြဘယ်ကြောင်းလဲဘကုတ်ချမ်းရင်းမြေကြောင်းလဲကိုရဘုန်းကြီးပဲသွားလို့လဲရှင်တော်နေမကောင်းဘူးလောက်ပြီဒီဘုန်းကြီးမနေရနေရတော့လာမယ်ဆိုပြီးပြင်သားလည်းပြီးတော့အခုဘာလို့ကိုယ်စားလို့လဲဟောတွေ့လာပြီလေဘသူကြွကြွပေါ့ဘုန်းကြီးကိုယ်စားလှုပ်ပေးလိုက်တော့ဘုန်းကြီးကိုယ်တာလာတာနဲ့မတူတော့လည်းပဲအစားလာတာဟာမင်းသိတယ်။ဒါတန်ခါခုံကိုပဲအာယုပြုလို့ပါမယ်။ဘာကိုအာယုပြုလို့ပါလဲ။အဲ့ဒါတန်ခါကိုအာယုမပြုဘဲနဲ့ပုဂ္ဂိုလ်ဆွေးပြီးတော့ဘယ်ပုဂ္ဂိုလ်မှလူမှဘယ်ပုဂ္ဂိုလ်တို့ကမကြည်ညိုဘူး။ဘယ်ပုဂ္ဂိုလ်မှလူမယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ဆွေးနေတဲ့လူနဲ့အလှမျိုးတွေကမှတ်သားမင်းသိတယ်။နောင်ဘဝလျှောက်သွားခြင်းဒီတန်ကျော်ခြင်းသိကြည့်တတ်တယ်။ပါကြည်ရတယ်တဲ့တရားအထုတ်ဖို့ခေါ်တယ်တော့တရားထုတ်ဖို့လိုက်ပါလားဟောဘုဂုံတရားသက္ကံဝဲရှိတော့မာဒီတရားသွားကြပါအေးငါမင်းလေးကနေမတော့တော့ငါကအိမ်မှာမရှိလို့မဖြစ်ဘူးဘယ်မှမလိုက်ဘူးမြင်တယ်ဘယ်သားကမလာတာဘလောက်ကြာပြီဘယ်သမီးကမလို့နေမှမသိဟာတခါလေအဲ့ဒါချင်းမြသားတွေကသမီးတွေကမိတွေကမြစ်တွေကအကုန်လုံးအဲ့ဒီတန်ရောရှင်တွေတွေ့ပြီးတော့ဘယ်မှမသွားနိုင်တဲ့ဇူလာသိတိသတိသေရောမိတ္တာဖြစ်တယ်သေရောဘာဖြစ်တယ်တွေ့လားဒါနကတော့အကျိုးပေးတယ်နော်တစ်သေးဘဝကိုအကျိုးပေးတယ်တွတ်တော်ပြင်းတယ်တန်ရောရှင်စိတ်ကြည်တာဘာကြည်တာလဲတန်ရောစေသိကြည်တာသမီးတွေအိမ်အောင်ကြသွားတယ်မဆင်းသွားပါနဲ့သမီးရဲ့သမက်ခေါ်တက်လာပါတန်ရောစေသားတွေအိမ်အောင်ကြသွားတယ်သားရဲ့ဆင်းမသွားပါနဲ့မိမိမခေါ်လာပါအဖေကြွေးထားမယ်ဟောအဲ့တော့ဘယင်းသားကြီးဒီဇူလန်တတိသတိကြီးကအဲ့ဒီလိုပုံပုံပုံမှာတခါလဲတန်ရောစေတွေပြီးတော့ဘာဌာနဘာသီလဘာဘဝနာမှမလုပ်ဘဲနဲ့သိသွားတော့ပိဋ္ဌာဖြစ်တဲ့ပိဋ္ဌာရည်ရဲ့နေရာကခိစ္စကုတ်တောင်မှာမေတ္တာဝါရဲလေအဲ့ဒါလေဒုဗိဒါကြာဖို့မိသားပါပိဋ္ဌာရည်နေရာခိစ္စကုတ်တောင်ဆိုတာကြာဘူးလားမကြာဘူးလားကြာဘူးလားမကြာဘူးလားဆိုတော့ဘုန်းကြီးတို့မိသားကိုဘုန်းကြီးမေးအောင်ပဲမိသားတွေဒုဗိဒါကြာဖို့မှာပါစာပြီးအိမ်နေသိရင်ဟုတ်တော့ဟောရတော့အဲ့ဒါဘယ်သူကပြောထားကြတာလဲ။စာမိအိမ်ဒီမိခဝေတဲ့သိရင်ဟုတ်တော့ကိစ္စခုံတဲ့။မိခဝေဆိုတာယဟမ်းမယ်မိခဝေဆိုတာဗာတဲ့။အဲ့ဒါဘုန်းကြီးကမခံနိုင်ဘူးပြည်တဲ့။ဘယ်နဲ့လူတွေတက်မှာပါပဲနဲ့ဘုန်းကြီးတွေစာမိအိမ်ဒီမိခဝေတဲ့သိရင်ဟုတ်တော့ကိစ္စခုံတဲ့ဆိုတော့စာမိအိမ်တဲ့ဘုန်းကြီးကသိရင်ပိတ်တာကိစ္စခုံတောင်းမှာပိတ်တာပဲသွားဖြေရမလို့လို့သူတို့ရတာမဖြစ်ဘူးလို့လို့ကြက်ချွတ်ချွတ်နေနေပြောရတာစားပြီးအင်းနေဝိခွေသိရင်ငုံတော့ဒိတ်တကောင်းတဲ့အဲ့တော့ဘုန်းကြီးတွေကမခံနိုင်ဘူးတွေပြင်းတယ်အဲ့ဒီစားဘုံပြန်ချိုးရတယ်စားပြီးအင်းနေဝိခဝေဒါတော့တူတယ်သိရင်ပက်လက်နှပ်ပြီးတဲ့ဘုန်းကြီးတွေပြန်ချိုးထားတဲ့စားကားပါတယ်ဘုန်းကြီးပြန်တော်မူတာမောက်ခုံကြီးပြန်တော်မူတဲ့ဘုန်းကြီးဘယ်နှပါးတူတယ်ဘယ်လိုပြန်တော်မူလဲ။နတ်ပြည်တက်သွားတာပေါ့ဒါပေါ့ပါလေ။မကိစ္စဘုံကိုပြန်ချိုးရတာ။အခုတော့မြင်သတဲ့အဲ့ဒီသုလသတိသတိကိစ္စဘုံတောင်ရောက်တော့သူများစားဖို့လည်းမပေးနဲ့တော့စားစရာမရှိ။အတိတ်ပဲမဲ့ပြီ။မထမထပြန်ပြောမယ်အတိတ်ပဲဆိုတာလိုအပ်ချက်အတိတ်ပဲဆိုတာပါလေ။သူ့အတွက်လိုပြီ။စားစရာလိုပြီ။လုံးမမသူများသူဆွမမလောင်းနေပဲ။စားစရာမပေးခဲ့တော့စားစရာမရှိ။ဝိစရာမရှိဘူး။သင်္ကမလူငယ်ဘူး။နာကိမုန်တိုင်းကြီးမိတော့ကအေယဝရီတတိုင်းလုံးဝိုးဒုက္ခရောက်လိုက်ကြတာပဲတဲ့။လူပါလားအဝိစာလှုပ်တဲ့လေ။ရပ်ွက်တဲ့မှာတက္ကသိုလ်ဆာလာအိတ်တွေတွန်းပြီးတော့အသိတွေကအဟောင်းတွေရောပူကြတယ်မိဘထိုးရတာဒီအကုန်လုံးထည့်ပြီးတော့တက္ကသိုလ်မလူဘူးလား။အဲပြောနေတာအဲ့ဒါအဓိပ္ပာယ်ဆိုတာအဲ့ဒါမင်းသိဘာမှကုသိုလ်ကောင်းမှုမလုပ်သွားတော့ဘဝကအဓိပ္ပာယ်မဲ့သွားတယ်
ဝဘုလည်းမရှိဘူးနေဖို့တော့ကြောင်းမဆောက်ခဲ့နေတရားမရှိဒုက္ခရောက်လိုက်တာဒုက္ခရောက်လိုက်တာဘေးသာရဲ့အဲ့တော့မှတ်ထားတော့ပိဋကဘဝကိုရောက်သွားတဲ့ပုဂ္ဂိုလ်တွေကဒုက္ခရောက်ရင်ပထမပူဇုံအိမ်ကိုပြန်လာတတ်တယ်ဘယ်ကိုပြန်လာတတ်တယ်ပြန်လာတာဘောဟောပြေးတယ်အဲ့ဒီဇလန်တိတိကြီးကအိမ်ပြန်လာတော့အိမ်ကလူတွေငှအတွက်ညီမပြီးတော့ကုသိုလ်ကောင်းမှုများလုပ်ပေးမလားအဖေအမြအမြန်နဲ့ဘယ်တော့ဝင်လာကြရပါမလဲနဲ့အိမ်ရှိကိုလာပြီးတော့ကြည့်မျောအိမ်ထဲကိုအိမ်ဘောကမိမတယောက်ဆင်းလာသူချပြေဘက်ကနေကြည့်တယ်အလို့တခါသမီးလည်းမဟုတ်ပါလားနောက်ထဲကယောက်ျားတယောက်ထွက်လာတယ်ကြည့်တော့ဟမ်ဒီကောင်းကသားလည်းမဟုတ်ပါလားဘယ်ရောက်သွားကြလဲသားတွေသမီးတွေဘယ်ရောက်သွားကြတော့ဆိုရင်ဘေးအတက်တွေအဖိုးကြီးသိပြီးဒီနောက်ဘယ်ဒီအိမ်ကြီးထဲမှာသားတွေဟောသမီးတွေဟောချိမတွေဟောသမက်တွေမိသားစုတွေစုနေတာဘယ်တဲ့ပါတော့ဇိမ့်နေပါလားလဲအဖိုးကြီးအသက်ရှင်ကြရှိစဉ်ကာလတော့အဖေစိတ်ဆင်းရဲမှာကြောက်လို့တိတ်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 နဲ့တယ်မှာအဖိုးကြီးလည်းသိလဲသိရောမပြောကောင်းဘူးလေအမွေတောင်းလိုက်လို့ဘာလဲထတောင်းတာအဲ့တော့ဒီအိမ်ကြီးကိုပြင်းနေမလုပ်လိုက်ကြတော့ဆိုရင်ရောက်မလိုက်ကြနေတယ်မလုပ်လိုက်ကြလည်းရောက်ပြီးတော့ရောနေငါဘလောက်ယူရောနေငါဘလောက်ယူရောနေငါဘလောက်အကုန်လို့အဲ့ဒါအမွေတွေဖွဲပေးလိုက်တော့ဒီအိမ်ပေါ်မှာရှိတဲ့သားတွေသမီးတွေကသူသားသမီးမှမဟုတ်တော့ဘဲနဲ့ဘယ်ရောက်လို့ဘယ်ရောက်ကမှမသိဘယ်မှာတာလို့လဲကွာမှမသိတော့သွားပြီးလေးတိုင်အဲ့ဒါလေးကအရေးကြီးတယ်နော်ကိုယ်သက်ခြင်းရာရှိစဉ်ကာလမှာကိုနဲ့ကိုချီနဲ့ကိုလှူသွားတာကကောင်းဆုံးပဲဖြစ်တယ်။သိသွားပြီးမှဆိုတော့အဲ့ဒါသားတဲ့သမီးတွေကအဲ့ဒီအင်းကြီးရောက်ကြပြီးတော့အမွေခွဲသွားတော့ဩငါသားကသမီးတွေပဲရောက်နေကြတော့လိုက်ရှာတယ်မနဲ့တစ်ခေါက်ညာနေတစ်ခေါက်ဘယ်မှမမတွေ့ဘူးနောက်တနေ့ဆက်ရှာတော့သမီးအကြီးကဖြစ်တယ်အရာဝိန္ဒကမြို့လေအဲ့ဒီအရာဝိန္ဒကမြို့သားနဲ့အိမ်တော်ကြပြီးတော့အဲ့ဒီမှာသွားနိုင်နေတာအဲ့တော့သူကအဖေတတိယတဲ့ဩငါဖေသေသွားတာအဲ့တော့ငါဖေတွေ့ရင်မှပြီးတော့ငါတခုခုလုံပေးအောင်မယ်လေဆိုပြီးတော့ပြေးတိုင်းအဲ့ဒီမှာဘာလို့တုံးဆိုလို့ရှိတယ်သေသွားတဲ့ပုဂ္ဂိုလ်များတွေ့ရင်မှပြီးတော့ကုသိုလ်ကောင်းမှုလုံးရင်သီလဝတ္တသိက္ခာကာမသီလသမာဓိပညာနဲ့ပြည့်စုံတဲ့ယဟန်တွေကိုပင့်ရမှာမပင့်မဲနဲ့ပုံနာနေတယ်အဲ့ဒါမိစ္ဆာတိတိပုံနာကြီးတွေပင့်နာတယ်သူကမနေ့ပြန်ကဆရာတို့ကသမင်းကြီးဝဲလုံးပဲအဲ့ဒါဆရာတို့လာကြပါဆိုပြီးတော့အဲ့ဒါဘုန်းကြီးဘုန်းကဖွဲ့ကြီးဖွဲ့ကနေအဲ့ဒါချက်ပြုတ်နေတာမင်းသားအဲ့ဒါကိုသုလန်သိတိဖိဒါကြီးကမြင်တော့ရောအမလေးငါသမီးကြီးတော်တယ်ငါအတွက်ကုသိုလ်ကောင်းမှုလုပ်ပေးမယ်အမှန်ပါကတော့ဘုရားမရှိတဲ့သံဃာတွေပြင့်မယ်တင်တာပဲလေအဲ့ဒါနဲ့အဲ့ဒီဇလသတိတည်းကြီးကမလုံးတယ်လေညဆန္ဒနာကြီးလောက်ထဲကဂိမ်းစခုတောင်ကနေပြီးတော့ပြင်းတိုင်းအဲ့ဒီအရဟဝေဒကမျိုးကိုသွားတာသွားတော့ပိဋကာဆိုတာကောင်းကင်ကနေပြီးတော့နာနာဘာဝကောင်းပဲပြင်းတိုင်းရိတ်ခနဲ့ဖြတ်သွားလိုက်တာအဲ့ဒါကိုဘသူကလမ်းမြင်လိုက်တော့ဆိုတော့အဇာတတဘသူကမြင်တယ်လေအဇာတတကဘယ်မှာမြင်လိုက်တာတော့ဆိုတော့ဘုံ80ထက်ဆုံးထက်မှတက်ပြီးတော့ငိုနေတာအဇာတတကညာညာကြိုက်အိတ်မပြောတဲ့ယောဂခံစားနေရတယ်အဇာတတကအိတ်မပြောဘူးပြေးတယ်ဘာလို့အိတ်မပြောလဲအဖေးကိုတတ်ထားတဲ့ကံကြီးနဲ့အဖေးကိုလုံးနေတာငါမပြီငါမပြီငါသမဲတော်ဘုရားတတ်မိပြီဆိုပြီးတော့အဲ့ဒါစိတ်မကောင်းဖြစ်ပြီးတော့နန်းတွင်သူတွေမောင်မမိတ်သာချွေရသိမင်းနေအိတ်ပြောပြီးဆိုရင်အသာလေးတိတ်တိတ်ကလေးဟိုးခုနစ်ဆင့်တက်ဆုံးတတ်တဲ့တကားလေးဖွင့်ပြီးတော့အဲ့ဒါငိုရာငိုရာသာသာက
အဲ့ဒီချိန်မှာအဲ့ဒီဇွန်လတည်းကြီးဖိနာကြီးကရေခနဲ့ပြသွားတော့အဇာတကလန့်သွားတယ်လေအဖေကိုတတ်ထားတဲ့ပုဂ္ဂိုလ်ကငါ့ကိုဘုရုသတ်ပါမလဲငါ့ကိုဘုရုသတ်ပါမလဲဆိုတဲ့စိတ်ဟာအများကြီးရှိနေပြီးတယ်ဒါကြောင့်အဇာတကအိမ်မပြောတာအဲ့ဒါလေးပဲချိတ်ချိတ်ကြောင်ကြောင်လန့်လန့်အများကြီးရှိနေတယ်ဘယ်လိုပဲကြောက်ပါစေဘယ်လိုပဲလန့်ပါစေဘေးတိုင်းနောက်ဆုံးအဇာတသတ်တည်လည်းပဲ သူရဲ့သားတော်ကုတိယဗဒ္ဒမင်းသားတတ်လို့ဇာတသတ်လည်းမရတာဝိဆိုတာဘဝမချဘူးနေတယ်ဗေမိသာရမင်းကြီးကိုအတတတတ်တယ်ဗေမိသာရမင်းကြီးကိုဘယ်လိုသားလဲအဇာတသတ်ကိုသူရဲ့သားတော်ကုတိယဗဒ္ဒမင်းသားကပြန်တတ်တယ်ယာဇဂုံဌိနံကိုလွယ်လွယ်နဲ့ရတယ်မြင်နေပြီးတယ်ယာဇပလင်သွေးစုံပြီးတော့မှတက်လာတဲ့နန်းစဉ် ဥဒိယဗဒ္ဒမေသာကိုဘသူပြန်တတ်တယ်သူ့ရဲ့သားတော်အနုရုဒ္ဓမေသာကပြန်တတ်တယ်အဲ့ဒါရာဇဂုံဌိနံမှာဖြစ်ပြတာသမိုင်းအမဲချက်ကြီးတင်သွားတာလည်းမင်းသားအရှင်းရှင်းသတ်တာသာပါရင်အဘဒ္ဒ၅၀ရှေးဝီပဲဆုံးကြီးအဇာတတကသာလို့တပါသည်ဆိုတာ၅၀တိုင်နိုင်မင်းသား ဖေးသားဒီကသတ်ပြီးတော့နန်းတက်အဲ့တော့အဲ့မပြောတဲ့အဇာတတကရိတ်ခနဲ့ဆိုတာဟာဟာဘုရားကောင်းနေတာလာတယ်မသိဘူးကြည့်တော့ဟုတ်ဘူးဟာခါတယ်လေဝင်းမရှိဘူးပိတ်ချုံးပြီးတော့အဲ့တော့သူနန်းနန်းလေးကျင်တာသွားတယ်အဲ့ဒါဘာကောင်လဲမသိဘူးအဲ့ဒါအဇာတတကပြင်းနေပြီးနေလှမ်းပြောတယ်တင်မလို့လေမဆုံးသတ်တိပိတ်တာပဲဘယ်နေလာတော့ဒေသကုတောင်းနေတာဘယ်သွားမလို့တော့ညာကြီးချိန်မတော့ဩမြတ်တော်မင်းကြီးငါ
ည်းမရှိဘူးနေဖို့လည်းမရှိဘူးဒုက္ခနဲ့ရောက်နေလို့အဲ့ဒါငါသမီးကငါ့အတွက်မနေ့ပြန်ကကြားလို့ရှိရင်တခုခုလုံမေးမဲ့ခြင်းနဲ့ဟိုးကြီးဘုန်းကဖွဲ့ကြီးခွန်ကြရနဲ့ချက်ပြုတ်နေတာတွေ့တယ်အဲ့ဒါငါသွားမလို့ဆိုတော့ဇန္တတကအဲ့ဒါဆိုရင်လေအပြန်ကြရင်ခဏဝင်ပြီးနှုတ်ဆက်ပါဦးသင်ပုံမှန်တန်တန်ဘလို့ဖြစ်လာတော့လို့ကြည့်ချင်လို့ပါစောင့်နေမယ်နော်ကောင်းပါပြီမြတ်တော်မင်းကြီးအပြန်လဲဝင်နှုတ်ဆက်ပါအဲ့ဒါနဲ့တို့တို့ပြောဆိုပေးရတဲ့ဇူလန်သိတိဖိတ်တာကြီးဒီအိရှေ့မှာသွားပြီးတော့အရဝိတကမြို့မှာသမီးအိရှေ့သွားငေါတုံလေးထိုင်ပြီးတော့စောင့်နေတာအဘေးတရားနာရအောင်လာလို့များခေါ်မလားအဘေးအမြနဲ့တော့ပဲခေါ်မလားလို့အမြလည်းမဝေဘူးတဲ့ဘေးတိုင်းတရားနာလည်းမဖေဘူးတဲ့အိမ်မောကြည့်လိုက်တော့ကိုယ်ယူกายနဲ့မိစ္ဆာဒိဋ္ဌိကြီးကိုစားတော့ပြီးတော့โอ้မလေးဘာပြိမ့်မှလည်းမရှိဘူးဘာမြမှလည်းမရှိဘူးဘာရင်သက်မှလည်းမချောင်းစားပြီးတော့ဒီခလုံးပြန်သွားမှာအဲ့တော့ကုသိုလ်ကောင်းမှုရဲ့အဖို့ဘာခတ်ကိုနေတိုင်းဘာတစ်ခုမှမရနိုင်ဘူးသုဒ္ဓတတိပိဋ္ဌာကြီးဘာတစ်ခုမှမရတော့ပြန်လာတယ်ပြန်လာတော့အဇာတကစောင့်နေတယ်လေတွေ့တယ်အဇာတကမင်းနဲ့သင်သွားတော့ကလည်းဒီပုံစံပဲပြန်လာတော့လည်းဒီပုံစံပဲသင်မျက်နှာကြည့်ရတာညှို့ညှို့မြင်နေတယ်သင်သမီးကသင်ကိုအများမဝေဘူးလားမဝေဘူးသာဓုမခေါ်ရဘူးလားမခေါ်ရဘူးဟောအဲ့ဒါမြတ်သောမင်းကြီးငါဘဝတလုံးပဲအိမ်ပဲပဲနေတော့မှလားအဲ့ဒီလိုပြောတော့မင်းနိုင်အဇာတကသနာသွားတယ်လေအဇာတကဘာဖြစ်သွားလဲအဲ့ဒါဆိုကောင်းပြီမနေ့ပြန်ကမောတော့အလင်းရောက်တဲ့ချိန်မှာဖျားမှုရှိတဲ့သံဃာတော်တွေပြင်ပြီးတော့တဲ့အတွက်ဘဝအဓိပ္ပာယ်ပြည့်စုံအောင်ဆုံးလူပေးမယ်တဲ့မှာစာတရားရပါသည်သင်္ကန်းလူပေးမယ်ဝိစရာရပါသည်ကြောင်ဆောင်တဲ့ထဲကိုထည့်ပြီးတော့လူပေးမယ်နေစရာရပါသည်ဒိဋ္ဌခုတောင်မှလာပြီးတော့ငါတဲ့ကိုတိချာစရာနာမဖိတ်တော့ဘူးအခုတခါတည်းဖိတ်လိုက်မယ်မနေ့ပြန်ကမနေ့အာယုန်တဲ့ချိန်မှလာခဲ့ပါလို့အစာတတကဘေးတတ်တဲ့ကုသိုလ်ကောင်းမှုလုံပေးတော့မှ
Any solidity, Pitani, Tadu, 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 Wamia, Wanda, Ka, Tu Login, Tadaya, Tu Login, Wesaya, Tu Login, Nedi, Along Yadwade, Daniel Solaisama, Dave, Shita, Udova, Yama, Midama. David Shida Kudoba Yama Milama Dana Buda David Ma Lozwa Shilida Dana Buda David Ma Lozwa Shilida Dila sauna, Dave ma, Lola shilida. Dila sauna, Dave ma, Lola shilida. Awana wara, Dave ma, Lola shilida. Awana wara. Adeve ma, londwa shilida. Dada dila bhavana kudu kamugu loji ari bhavu ya bhavani adeve shire. Ashire. Dada dila bhavana kudu kamugu bhata kuma mabhi huso ya bhava adeve menire. Bhava adeve manere. Hoda bho. Dana guru kamu malope nabuwanya sadi nama mishiro rao. Lu alavi. Daja wa deve sura lu acche. Lu acche ku piyebo sura bina iloka wa malope shasha. Shihanare siwa uza deirwa yin thage yama lunai tide. Dilamadi hula. Yudwa lu maya usura wa dilamadi hula. Eno muhinu hula balaga. Karma dana dhatama de di nyan ayutane de buddha vatare suro. Anga shana vidare siwa uzaga malau vinchana de pyo pyo. Dajami vanaya vidare pyo pyo. Piyo sariva. Nga adwa dhamano loka hu madhuma malaipa hu. Laipa maga kudu kaumu. Laipa maga valere. Kudu kaumuri hu. Kuidu Buddha Vatari. No? Dana Kudu Kamuri, Dila Kudu Kamuri, Vivadana Vana Kudu Kamuri, Loni Jane Drabi, a Dave Shire, a Lolo Kavari, a Lole. Dajo, a Dave Shishi, Lidwa Musore, Pawa, Dave Shire, Loma, Dave Shire. Dave Meshidari will love you, be it like Bawa, Dave Mabizu, Mabude. Ella Bawa, Dave Mabizu, Jamia, Yambiome. Eganamaya, Badawa, Dawati, and we had a Dinzina when they had another Benikata Adame. Eganamaya, Kadawa, Sidona, Badawa, Bocha, Father, the Mayashi, Boromianti. Dawati, and Dawati, but a Shibu Roma. Anata Vedinata Anata Vekongi Vyamwishyantati Adame Nalumuli Abhyavayakam Saulogya Luna Atom Zeta Vane Zeta Kocham Daitoma Viyarati Yamata Lili Vimyani Shwepyavu Tade Dunga Sampero Mugheva Vedati ยามยาสันดาวดีมีมุนิโตปัญจวัคคีย์โตมายามเมตตาลีลีมีมีญาณีช่วยมีองค์ตะเด็นทรงสัมเปรอมุนิสิงคาลาญิอุยาเชยนัตตะตะวะเรเปไตโกยองโกวาตัพพะสะเมยอกศีลาภิโรญาสวามีญาณโกรมญาโกอิตังหิตังเสตวนังอิตังหิตังเสตวนังจิตตังกะนิเวติตัง Avodha Dhammarase Nabhidhitsanana Mamati Imankata Abadi
အတိဘုံတော်ကြည်တော်မူသောမြတ်စွာဘုရားဣဒံဣဒံဒေနာဝနံဣဒံဣဒံဒေနာဝနံသာတိတော်ဒီတရားဒေသနာတော်မြတ်ကိုအနာထပိဋကဒေဝပုတ္တောအနာတပိဏသာတိတဲ့ဘဂဝန္တဘုံ၆ပါးတည်းကဘုရားရှင်ကိုတော်မြတ်ကိုဣဒံဣဒံဒေနာဝနံဒီတိမကတာဣဒံဣဒံဒေနာဝနံသာတိတော်ဣတရားကတာတော်တော်ဖြင့်အဘာတိရွှေနယ်တော်ကြောင့်အောင်ကောင်းစွာမသွေလျောက်ထားနိုင်ပါမေတော်တည်နန္ဒဓမ္မရောက်လာပြီးတော့ဣဒံဣဒံဒေနာဝနံသာတိတော်တရားကတာဖြင့်ရှောက်လို့ပြန်သွားတယ်အဲ့တော့မြတ်စွာဘုရားကအနာမထိုင်နေတဲ့အနန္ဒဘုံမေးတဲ့ချက်သားအနန္ဒယခုငါဘုရားတံကိုလာတဲ့တသားကဘသူဖြစ်မယ်လို့သင်ချင်သားထင်တယ်လေဘုံတော်ကြီးတော်မူသောမြတ်စွာဘုရားသူလျှောက်သွားတဲ့စကားအယဆိုရင်ယခုပြန်သွားတဲ့နတ်သားဒီအနာတပိဏတ်သားဖြစ်ပါလိမ့်မယ်ဘုရားဘုရားမြတ်စွာကသာဓုသာဓုသာဓုအနန္ဒရှင်သားအနန္ဒဟုတ်တယ်ဟုတ်တယ်အဲ့တော့အနာတပိရဲ့အကြောင်းအရာလေးကိုဘုရင်နည်းနည်းလေးပြောမယ်ဘုရင်တိုင်းအနာတပိခဘုရင်တို့မြတ်ဗုဒ္ဓရဲ့သာသနာတော်မှာအလုံးအတန်းပြုလုပ်တဲ့ပုဂ္ဂိုလ်ဒီထဲမှာဒီတဲ့ဝိရုကုန်လူရထားတဲ့တခါတယောက်ပဲနာတပိဟာဣရေတေနမိခွေမမသာဝိကနာဥပတကနာဓာယကနာယေတိပြသုတ္တတော်အနာထပိဋိခောအနာတပိဋိမြတ်စွာဘုရားနဲ့မတွေ့ခင်တုန်းကဘုရားတိုင်အနာတပိဋ္ဌာဘာဘာသာမမကိုပဲဘူးတဲ့အနာတပိဋ္ဌာဘာသာမဲ့နာတပိဋ္ဌာဘာလဲဘာဘာသာမမကိုပဲဘာသာမဲ့ကြီးအဲ့ဒါသူကလုတ်တယ်ရှင်းဝါရှာကုန်တဲ့နာတပိဋ္ဌာသဝတိယကုန်ရာဇကျိုးသွားရောက်တယ်ရာဇကျိုးကကုန်သဝတိနာရောက်တယ်အဲ့ဒီလိုနဲ့ကုန်ကုသရောင်းဝယ်မှုပြုလုပ်ပြီးတော့ဘာလုပ်တယ်လဲစီးပွားဥစ္စာတွေကိုစုဆောင်ထားတယ်။မြားကြီးချမ်းသာတဲ့အနာတပိဏ္ဍသူဇနီးနာမည်ပုံညလက္ခဏဒေဝီတဲ့အနာတပိဏ္ဍဇနီးနာမည်ကပုံညလက္ခဏလို့ခေါ်တယ်။သမီးအကြီးတယောက်ရှိတယ်သာသမီးရဲ့မြားကြီးနာတပိဏ္ဍသမီးအကြီးနာမည်ကမဟာသုဘတာသမီးအလတ်ကသုလသုဘတာသမီးအနေကသုမနာဒေဝီသာထူးထူးခြားခြားသားလေးတယောက်ပါလိမ့်မယ်အငယ်ဆုံးကောင်လေးမောင်ကာလာတဲ့ဘုရင်တိုင်အဲ့ဒါအနာတပိဏ္ဍရဲ့သားစီအဲ့တော့အနာတပိဏ္ဍရဲ့ငယ်နာမည်ကသူထတ္တဘယ်သူတဲ့ပြောအနာတပိဏ္ဍရဲ့အဖေကသုမနာတတိနာတပိဏ္ဍရဲ့ဘုရားဘယ်သူလဲမျိုးနဲ့ယိုးနဲ့ချမ်းသာတာအနာတပိဏ္ဍတို့သူမနာတတိအဲ့ဒါငယ်နာမည်သုဒ္ဒတာဓမ္မရှင်ရှင်မယသုဒ္ဒတာလို့မပြောဘဲနဲ့ရှင်မယတို့ပါဠိရွတ်တဲ့အခါမှာတပည့်တော်တို့ခဏခဏကြားမှုနေတယ်ဧကံသမယဘဂဝါသဝတိယဝိဟာတိဇေတဝနေအနာထပိဏ္ဍိကတာအာရမေဒီအနာထပိဏ္ဍိကတာအာရမေတဲ့စလုံးဟာဘုရားတို့ဘုရားဘာသာရေးအနာတဲ့မှာရှင်ပါနေအနာတပိဏ္ဍဆိုတာပြည်သူကပေးတဲ့နာမည်အနာတပိဏ္ဍကဘယ်သူကပေးတာဘာဖြစ်လို့ပြည်သူကပေးတာတော့ဆိုရင်အကြောင်းရှိတယ်ဘုရားတိုင်အနာတပိဏ္ဍဟာဘာသာမဲ့တကူဖြစ်ပေမဲ့လို့အနာတပိဏ္ဍစိတ်ကောင်းရှိတယ်ဟာရှိစိတ်ကောင်းရှိပါစိတ်ကောင်းလို့ဆိုရင်နာရဝိင္ကငါရှာလာဝင်ရတဲ့ဇေဝဥစ္စာတွေငါကြီးစားရင်ဘယ်တရားလိမ့်မလို့အဲ့တော့စားစရာမရှိတဲ့ပုဂ္ဂိုလ်တွေကိုငါစားစရာပေးရမှာပေါ့အဲ့ဒါကိုဒီနေ့ခေတ်သုံးစကားနဲ့သုံးရင်အဲ့ဒီစိတ်ကိုပရဟိတစိတ်လို့ခေါ်တယ်။ဘာစိတ်လို့ခေါ်လဲအဲ့တော့ပရဟိတစိတ်ဓာတ်ရှိတဲ့အနာတပိဏ္ဍကဘာလို့လဲမနဲ့မိုးလင်းလာတာလဲဓမ္မချက်ကွာ
ဆရာဘယ်နဲ့တင်းချင်ရမလဲချက်ဆံများများချက်ထားလို့ငါတင်းယူရဲမေးမနေနဲ့မတ္တတို့တော့လိုက်ခြင်းညာစားစရာမရှိတဲ့ပုဂ္ဂိုလ်ရဲ့အနာတပင်အိမ်မှာစားစရာချွေးပါလေလာပြီးတော့ယူကြပါစားကြပါခင်ဗျားတို့ဂဏိတိစကားနဲ့ပြောဘယ်လိုပြောမလဲသတုတီတာချွေးတယ်ဆိုတာမကြဘူးလားအဲ့အဲ့ဒါလေးပြောကြအောင်လို့မေးတဲ့သတုဒိတာတဲ့သတုဆိုတာ၄ဒိတာဆိုတာအယအယ၄မျက်နှာကအယုတ်အလအမြမရွေဘဒူလာလာဒါစီချင်းပိတ်ပင်ချင်းကာကွယ်ခြင်းမပြုဘူးခြိုက်တလောက်စားခြိုက်တလောက်ယူသွားအဲ့ဒီစိတ်ဓာတ်ကအနာတပင်စိတ်ဓာတ်ပဲအဲ့တော့စားစရာမရှိတဲ့ပုဂ္ဂိုလ်တွေကသူ့အိမ်လာလာပြီးတော့ခွက်တွေနဲ့တောင်းသွားကြယူသွားကြတချို့လဲအိမ်မှာနေစားသွားကြတော့ဒီတည်းကိုကျေစုတင်လို့အနန္တအနန္တအနာဒနာညွန်ခဲသွားတဲ့ပုဂ္ဂိုလ်ရမဲ့နေတဲ့ပုဂ္ဂိုလ်တွေကဗိညာဉ်ကသမေးအပြောတွေကိုပိတတ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မလို့အနန္တဗိညာဉ်ကအနာတဘိန်သတိကြီးဟူ၏ဓာတာဘံကောင်းစွာမသွေမသာထိုက်ပါပေတော်တည်ဘေဒတိဓာနိစုကြည်ဓမ္မဘာသာမဲ့မှာအနာတဘိန်ဟာစိတ်မှလုံကောင်းတာအာသာမဲ့မှာအနာတဘိန်ဟာစိတ်မှလုံကောင်းတာသူရှာဝေထားသူစည်းဝါသူများဝေစားတာသူရှာဝေထားသူစည်းဝါသူများဝေစားတာမရှိတဲ့သူဝေငှယူပေးလို့သူပြုတာမရှိတဲ့သူဝေငှယူပေးလို့သူပြုတာဘုပ္ပစီညာသူတံပါပညာမလွယ်ပါဘုပ္ပစီများလူတံပါပညာမလွယ်ပါခလေးဘဝပြန်တွေးကမုန်းချတည်နိုင်တာခလေးဘဝပြန်တွေးကမုန်းချတည်နိုင်တာအေဝိဒာယပြောတော့ဌာနဌာနအဝလီဌာနတော့အပြောလွယ်တယ်လားလောက်ခဲ့တယ်ဌာနေသာယုံတင်းသာသမာနာမဟုဘုရားမြတ်စွာဘုရားအချက်သားတို့ဌာနကုသိုလ်ကောင်းမှုမှာမင်းတို့လောက်ရတာလွယ်တယ်ဖြစ်မနေနဲ့ဌာနကဘယ်အတိုင်းစစ်တိုက်ရတာနဲ့တူတယ်ဌာနလောက်ရတာမှနဲ့တူတယ်တဲ့အဲ့တော့ခုနကတုန်းကလင်္ကာလေးထဲမှာလည်းဘေးရတိုင်းခလေးဘဝပြန်ကြည့်ရင်သိနိုင်တယ်ကိုပြည့်ရှိသူများဖေးဖို့လွယ်တယ်မလွယ်ဘူးဆိုတော့ခလေးဘဝပြန်ကြည့်ဘယ်ဘဝပြန်ကြည့်ကျေဘုန်းကြီးတို့တရားနာပရိသတ်ဘုန်းကြီးတို့သုံးနှစ်သားအရွယ်ပြန်သွားကြတယ်ဘယ်နှစ်သားအရွယ်လဲသုံးနှစ်သားလေးနှစ်သားအရွယ်လေးဘုန်းကြီးတို့အမေတရားနာပရိသတ်တို့အမေကဒီဘုန်းထဲမှာချက်ပြုတ်ချော်ဖို့စရာရှိတော့မုတ်လေးနှစ်ခုမဘုံထဲကထုတ်ပေးတယ်တတမိမိရောက်ဒီမုတ်စားရှောက်မသွားနဲ့တော့ဟောအိမ်ရှိမှစောင့်တယ်အဲ့တလားမိမိကိုနှမ်းပြောဟုတ်ကလေးကအမေကမှလုံးတယ်ခလေးစားမလို့မုတ်တစ်ချပေးလိုက်တယ်ဘယ်နှချပေးလိုက်လဲအမေပြောတဲ့စကားနားထောင်တော့ငါသားစားဘူးလေဘယ်လိုပေးလဲအဲ့တော့ခလေးကမုတ်ကိုလက်နဲ့ဆုပ်လိုက်ဘာနဲ့ဆုပ်လဲ။ဘယ်မှာမုန်တချာ၊ညဘက်မှာမုန်တချာ၊မုန်တချာလက်နဲ့ဆုပ်ပြီးတော့ဟာဒီဆုပ်ထားတဲ့လက်နဲ့မုတ်ကိုကိုက်စားနေ။ကိုက်စားနေတဲ့အချိန်မှာပဲကောင်းရင်ကင်ကလူကြီးကအိရှိယဖြတ်သွားတော့ဟာကောင်းလေးမုန်စားနေကလေးကဝါဝါကိကိလေးချစ်စရာလေးငါဝယ်စအောင်မှာပဲဆိုပြီးတော့အဲ့ဒီတကကြီးကအိမ်ထဲဝင်လာပြီ
ေကောမဲလက်သေးကမုံငါ့ကိုပေးတယ်ဟေကောမဲလက်သေးကမုံငါ့ကိုပေးတာပေးလာဟိမပြောလိုက်ရဘူးသိလားပေးလာပေးဘူးပေးဘူးဟောလည်းတော့ဆုံးပြီးတော့လာပေးဘူးဟေကောမပေးဘူးလားပေးလားမပေးဘူးဘယ်ကုန်းကဖောက်မှတော့မဲတန်တားကြီးကမုံသာတောင်းနေတယ်ဟောဒီလူကြီးကတောင်းနေတယ်မဲပေးဘူးပေးဘူးပေးဘူးဆိုဟောမုတ်ကိုမရဲတိုင်းနောက်ကိုမလုပ်လိုက်ငယ်ငယ်ကဒီဖြစ်နေရှိတာပဲအပြည့်စီသူများပေးဖို့မလွယ်ဘူးဆိုတာခလေးဘုံကလည်းကစတယ်လေနော်တဲ့ကြောင့်မြတ်စွာဘုရားကဒါနင်းစာယုတ်နင်းစာသမာနာမဟုတ်ဒါကလွယ်တယ်မှမနေလေဟိုမပွင့်ဘူးအတင်းတခါတော့ဟိုလူကစတယ်စတော့အမေလုံးတဲ့ပုဂ္ဂိုလ်ကဗာပြောတော့ဆိုဟာနေရတဲ့ငါသားလာစနေပြန်ပြီခွဲလက်ကခလေးဘုံကတတပေးလိုက်ပေးလိုက်ပေးလိုက်ဟာပုဂ္ဂိုလ်နဲ့မှမဟုတ်တယ်အများကြီးရှိတယ်မုတ်ဘုံတဲ့ကမုတ်ကိုအဲ့ဒီတုန်းကစိတ်ဝင်စားဘူးငါသားစားဖို့လို့ပြောပြီးပြစ်လိုက်တဲ့လက်ထဲမှာဆုပ်ထားတဲ့မုတ်ကိုစိတ်ဝင်စားတယ်မင်းတိုင်းဘုရားတို့ကလေးဝါဟုတ်တယ်မဟုတ်လားပြေးလိုက်ပြေးလိုက်လို့ပြောတော့ဘောပြေးတဲ့အခါမှာရော့အင့်ဆိုပြီးတော့မုတ်နှစ်ခုလုံးပြေးလာနဲနဲလေးပဲဖဲ့ပြေးလာဟောလိုက်ตายရတဲ့နှမျောတာပဲခရီးလေအိုက်တိုင်းပဲငယ်ငယ်ကမေးတယ်ပေးတဲ့တော့နည်းနည်းလေးရော့အင်းဆိုနည်းနည်းလေးပေးတာနော်ခလေးဘုံကပြန်စင်းစားရင်ကိုပြစီပေးဖို့ဆိုတာလွယ်သလားအဲ့ဒီဘုံကကိုရှာထားတာလားအမေရှာထားတာလားရှိတာကိုရှာထားတာမဟုတ်တာတော့ဘုံကမေးတယ်ခလေးဘုံကဘုန်းကြီးတို့ဒီဘုံလေးနည်းနည်းလေးပေးဖို့ဆိုတာလွယ်သလားချလိုက်ပါငါးနှစ်သား၆နှစ်သားကိုသွားလိုက်ကြအောင်ငါးနှစ်သား၆နှစ်သားရောက်ပြီရောက်တဲ့ခါကျတော့ဘေးတိုင်းတသွားဆော့နေရှေ့မှာအားကျွန်တော်တို့သံဃာတော်များဆုံးလုံးနဲ့သံဃာဒါနဆုံးလုံးကြီးကြွလာပါဘေးခင်ဗျာသရတာအနေများရေစုပါဝင်တော်နှုတ်ပူကြပါခင်ဗျာဆိုပြီးတော့နိဗ္ဗာန်တော်တကကြီးတွေဥပဒကတွေဝိဇ္ဇုံတွေနဲ့ခြေစီတွေပုံမောင်းတွေခောက်ပြီးတော့လာတော့ကိုကဆော့နေတော့ခလေးရအလူတန်းစိတ်ဝင်စားမှုပဲအဆော့ပဲမဲ့တာဟောအဲ့တော့အမေကနားခေါ်တယ်သတ္တလောင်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 တကလောင်လောင်လောင်ခတ်တော့လာပြေးလာအမေကပတ်စံတစ်ထောင်ပေးတယ်ဘယ်လောက်ပေးလဲတတနားတော်ပစာနားတော်မေမေပြောမယ်ဟိုရှေ့မှာဖလားကြီးကြိုင်တယ်ဘာဘကြီးကိုတွေ့တယ်တွေ့တယ်အဲ့ဒီဘာဘကြီးရဲ့ဖလားလေးကိုဒီပတ်စံတစ်ထောင်သွားထည့်ငါသားနာမည်လေးလည်းပြောလိုက်တတ်ငါသားသွားလို့လို့အဲ့ဒီလို့ခိုင်းလိုက်တော့မေးတိုင်းအဲ့ဒီကလေးလေးအဲ့ဒီပတ်စံကိုဆုတ်တော့ဆုတ်သွားတယ်ဆုတ်သွားလားမဆုတ်သွားဘူးလားဒါပေမဲ့လို့အမေပြောတဲ့လူကြီးနာရောက်တဲ့ခါကျတော့အဲ့ဒီဖလားလေးကိုအဲ့ဒီလက်ဖြန့်ပြီးတော့ထည့်လိုက်လားမထည့်လိုက်ဘူးလားလှူလိုက်တယ်လှူလားမလှူဘူးလားပြန်ပြေးလာမေတ္တာလှူပြီးပြီနော်အေးဒီဟိုနိဗ္ဗာန်တော်ကလည်းဆိုအေးသာသာလေးမောင်မသူတက်ရှင်ပါလေဘုန်းကြီးပါလေတနေ့တည်းဆယ်ကနဲ့ဂုံလူတွေနဲ့အောင်ပါလေဆိုပြီးသွားသူပြေးနေပြီပြေးနေတယ်သွားဆောင်တယ်အဲ့တော့ဘုန်းကြီးတို့ဓာလေးကိုပြေးတယ်နိုင်ချိန်ပြီးတော့ကြည့်တဲ့အခါမှာသုံးနှစ်သားအရွယ်မှာကတော့မုတ်လေးနှစ်ချက်ကိုဆုပ်ထားတယ်ပြေးဖို့အလုံးခက်ခဲတယ်ငါးနှစ်သား၆နှစ်သားအရွယ်မှာပတ်စံတစ်ထောင်ပေးလိုက်တယ်အမေကဟောက်ထက်ဆိုထည့်လိုက်တယ်ဆုံးတော့ဆုံးသားတယ်လောလောကုကုထက်တော့ပြေးလိုက်တယ်အဲ့ဒါဘာကြောင့်လို့လို့ဆိုရင်အသိကစကားပြောတာဘာစကားပြောတာနောက်တစ်ခုအမေရဲ့စကားသာဘယ်လိုစကားသာလဲမုတ်ပေးစဉ်ကာလကအမေကငါသားစားဖို့လို့ငါသားပစ္စည်းလို့ပြောပြီးပြေးလိုက်တာနဲ့ငါပိုင်ပြီဆိုတော့အသိကမသိဘူးလားပတ်စံတစ်ထောင်ကြတော့မရတဲ့ငါသားစားဖို့လို့ပြောပြတာမဟုတ်ဘူးဟုတ်သလားအလူငါထက်ခိုင်းတာဗာထက်ခိုင်းတာလေတတအလူငါသွားထည့်လို့ပြောလိုက်တာလားပရိယအားဖြင့်ပြောရင်ငါသားဖို့မဟုတ်ဘူးတော့ငါသားမပိုင်ဘူးတော့ငါသားကိုမမေ့လူခိုင်းတာလို့ဒီအတိတ်ဝင်ကလေးကနားလေတယ်အဲဒါကြောင့်မို့လို့ဝတ်ထည့်တယ်အသိကစကားပြောတယ်ဘာကစကားပြောလဲဒါကြောင့်ဘုန်းကြီးတို့ယောတိပိဋကဆရာဘုရားကြီးကဗာပြောတယ်လေရှိလို့လူတာမဟုတ်ပါဘူးပါတဲ့သိလို့လူတာဗာဖြစ်လို့လူတာလေ
ဘုရားမတော်ဝိညာဉ်ကဆုတ်ကင်လာတာပဲဒါဘလူပြည့်စုံတဲ့ငါပြည့်စုံဒါဘလူရဲ့ငါခင်ဒါဘလူရွှေတဲ့ငါရွှေဆုတ်ကင်လာတယ်သို့တော်မင်းတိုင်အတိကအတိတ်ရဲ့ရလာနေနေမြတ်အတိကဘာတွေဝင်လာတော့ဆိုတော့ငါဘလောက်ပဲဆုတ်ကင်လာဆုတ်ကင်လာတနည်းငါဘာမှမပိုင်ပါလားအဲ့တော့ဘာလို့မလဲငါရှာတော်မူရတဲ့စီမကုသငါဘုရားမြတ်စွာနဲ့တွေ့တော့လူသွားမယ်တန်းသွားမယ်ဆိုပြီးတော့အလို့ကုသိုလ်ကောင်းမှုတွေလုပ်တယ်ဆိုတာဘေးတိုင်းမတမတမတရှိလို့လူတာလားသိလို့လူတာလားအဲ့ဒီအသိဘေကရတော့ဆိုရင်တတရားနာလို့ရတယ်ပြန်ပါလို့ရတယ်လေနေတရားဆောင်တွေဖတ်လို့ရတယ်ဒီအသိဟာရတာမရဘူးလားသုံးကိုရှိမှာရှမ်းသာတဲ့ပုဂ္ဂိုလ်တွေတည်သွားတာကြည်ပြီးတော့ဩသူတို့စီမွားနေစွန့်နှံနေရတယ်။ငါတည်လဲဒီလိုပဲထားခဲ့ရမှာပါလားဆိုတဲ့အဲ့ဒီအတိတ်တရားရှိကြလို့တာလေဘုန်းကြီးတို့ဗုဒ္ဓဘာသာတွေဟာဌာနဆိုတဲ့လက်မနေဘူးနေသလားမနေနိုင်အဲဘယ်မှာဖျားပြန်မယ်ဆိုမကြောက်ပြီးသွားတာဘယ်မှာကြောက်ဆောက်မယ်ဆိုလည်းမကြောက်ပြီးသွားတာဘယ်မှာဓမ္မတပည့်တရားဝဲလုံးမယ်ဆိုရင်လည်းဘယ်ညလုံးလဲ၆ညလုံးလဲ၆ညလုံးအလို့ရှိနေမရှိဘူးလားဟာဘသူကအာဟာရနာကျွေးမှာဘသူကဗာကျွေးမှာဘသူကဗာလူမှာဘသူကဖယားမဲပေါက်မှာနဲ့မရှိဘူးလားဘယ်ရတဲ့အဲ့ဒါမှတ်ထားအဲ့ဒါရှိလို့လူတာမဟုတ်ဘူးသိလို့လူတာအဲ့ဒါဘာလို့လူတာလဲနောက်တစ်ခုထပ်မှာအဲ့လိုလူပြီးရင်လေရောချာတော်မြတ်ကြီးမိန့်တော်မူတဲ့တရားမင်းရတဲ့ရှိခြင်းလို့လူတာမဟုတ်ပါဘူးခင်ဗျာသိခြင်းလို့လူတာပါတဲ့ဟောဒီကနာတော်မေးတိုင်းဘာဖြစ်ခြင်းလို့လူတာလဲဘာဖြစ်ခြင်းလို့ဟုတ်တယ်မေးတိုင်းရှိခြင်းလို့လူတာမဟုတ်ပါဘူးခင်ဗျာတဲ့သိခြင်းလို့လူတာပါခင်ဗျာတဲ့ဘလောက်ရှိရှိဒီနေ့ကျတော့ဒီစီဝါဥစ္စာမထားခဲ့ရဘူးလားအဲ့တော့အရှိနဲ့အတိဆိုတော့အတိကိုလိုချင်တယ်။မာတိတာတော့ဒုက္ခကိုဒုက္ခမှသိတယ်။သမုဒိယနိရောဓမဂ္ဂသစ္စာ၄ပါးကိုသိခြင်းလို့မသိခြင်းလို့လဲအဲ့ဒီသစ္စာ၄ပါးကိုသိခြင်းလို့လူတာပါယခုအနာတပိမေးတိုင်းဘာသာမဲ့ပါအဲ့ဒီသစ္စာ၄ပါးနေလည်းသူမသိဘူးတော့အနာတပိသိတာပါတော့ဆိုတော့ငါရှာကားပွေနေတဲ့သူတို့ကငါကြီးစားလို့မဖြစ်ဘူးအနာရမင်းဒီဘုရားဘာသာမဖြစ်ခြင်းတော့ကပရဟိတစိတ်နဲ့လူတာ။ဘာစိတ်နဲ့လူတာလဲ။အဲ့ဒါကြောင့်မလို့ပြည်သူကပေးတဲ့နာမည်အနာတပင်ဆိုတာဘယင်းတိုင်းပြည်သူကပေးတဲ့နာမည်။အဲ့ဒီကနေပြီးတော့မြတ်စွာဘုရားနဲ့အနာတပင်မမတွေ့တော့ဆိုရင်ရာဇဂျုံကတွေ့တယ်။မမတွေ့တယ်။ရာဇဂျုံကိုရောက်သွားရင်ကနေပြီးတော့မြတ်ဗုဒ္ဓနဲ့တွေ့တော့ဘုရားတရားနာတယ်။သောတာပန်တည်လာတယ်။အတိလာတယ်သောတာပန်တိလာပြီးတော့မြတ်စွာဘုရားကိုရှောက်ပါတယ်ဘုန်းတော်ကြီးဘုရားတဲ့သာဝတိကိုကြွားပါတပိတော့ကြောက်ရှောက်ပါမယ်တဲ့ဟောတစ်တပင်ကောင်းနှစ်တောင်ခိုးတဲ့ဘုရားတဲ့အဲကြောင့်ဘုန်းကြီးတို့မြတ်ဗုဒ္ဓရဲ့သာသနာတော်မှာမြတ်ဗုဒ္ဓသည်သာဝတိမှာ24နှစ်နေသွားတာဘယ်လောက်နေသွားလဲဘယ်မှာမှတော့အကြာကြီးမနေဘူးတော်ဝါဆိုတယ်တော်ဝါဆိုတယ်ဒီလောက်ပဲအဲ့ဒီတော်ဝတိမှာ24ဝန်တိတိမြတ်စွာဘုရားဆိုသွားတယ်ဇေတဝန်မှာဇေတဝန်မှာဘုဗ္ဗာယုံမှာတော်ဝါဆိုတယ်အဲ့တော့တော်ဝတိမြို့သူမြို့သားတွေကံကောင်းဖို့လို့ဖန်လာတာကဘာလို့ဆိုတော့အနာတပင်ကမြတ်စွာဘုရားကိုဇေတဝန်ကြောက်ဆောက်ဖို့လို့ပြစ်တယ်အဲ့တော်ဝတိကိုပြစ်တယ်ပြစ်တော့တော်ဝတိမှာသူကြောက်ဆောက်တယ်ကြောက်ဆောက်တော့အနာတပင်ကဘုရားကိုလျှောက်တယ်ဘုရောကြီးဘုရားတဲ့ပြီးတော့ကြောက်ဆောက်ပြီးသူမှာပါတဲ့အဲ့တော့ဘုရားကမမေ့တော်မူလို့ဆိုတော့တရားကြီးတဲ့ဘုရားရှင်တို့ဒီနေ့မှာစိတ်ဉာဏ်နေရာဌာနကိုနှက်တတော်မူတယ်ဘယ်နေရာ၆လုံးဘုရားကမမေ့ဘူးအဲ့တော့အနာတပင်ကြီးလိုက်ရှာတာဘုရားတဲ့သဝတိပြန်လာပြီးတော့စိတ်ဉာဏ်နဲ့နေရာတိတ်တိတ်ဆိတ်ဆိတ်ရှိတဲ့နေရာဘယ်နေရာတော့လို့ဆိုတော့သဝတိမျိုးရဲ့အပြင်ဘက်မှာဥယျာဉ်ခြံကြီးတစ်ခြံသွားတွေ့တယ်အဲ့ဒီဥယျာဉ်ခြံကိုပိုင်နဲ့ပိုင်ရှင်ကဇေတမင်းသားပါမင်းသားလေစေတမင်းသားဆိုတော့ကောသလမင်းကြီးရဲ့သားတော်ကောသလမင်းကြီးရဲ့သားတော်စေတမင်းသားထံမှာဒီဥယျာဉ်ခြံကြီးကိုဝယ်ပါတယ်
ဖင်းချမ်းရေကိုဝယ်တော့ဇေတမင်းသားကမရောမရတဲ့ရောက်နေမှုလေသူကအာနာပိုင်ဖွဲ့စီဟိုကတထေးတထေးနဲ့အာနာရှိနေတယ်ဒီလိုဖြစ်ကြတယ်ပြဿနာရောက်ပါဗျာကျွန်တော်မြတ်စွာဘုရားကြောက်ဆောက်ကြည့်လို့မရောက်ပါဘူးဆိုရင်နောက်တစ်ခေါက်ကပြောတယ်ရောက်ပါဗျာမရောက်ပါဘူးဆိုရင်သုံးခေါက်ကပြောတော့ဇေတမင်းသားကစိတ်တူသွားတယ်လေမြေတိုင်းနာရီတဲ့ကချမ်းသာတယ်ဆိုပြီးတော့တထေးဆိုပြီးတော့ငါတို့မင်းပိုင်ဆိုပိုင်းကအာနာပိုင်ဖွဲ့စည်းဒီကောင်ဒီလိုလာလို့တွေ့ပြီးဒီကလာရင်ရောက်ပါဗျာဆိုတော့ဘာပြောလိုက်တော့ဇေတမင်းသားကနော်ဟိုကိုအနာရမင်းရဲ့ခမားလေးဒီမင်းကိုလုံးဝစိတ်မကူနဲ့ခမားချမ်းသာတာကြုတ်တည်တယ်ခမားဘာလို့ချမ်းသာချမ်းသာဒါမှကိုယ်ကိုယ်ပြောမယ်ခေါတိမြေပေါ်မှာရွှေတင်းငါးများအပြစ်ခင်းပြီးတော့ဝယ်လဲမရှောင်းဘူးဗျာအဲ့ဒီစကားကြိုက်ပြီးတော့မြေတိုင်းအနာရမင်းရှုံးတယ်ပြီးတရားနဲ့ဆိုရင်ဇေတဝန်ကြောင့်ဆောက်ရတဲ့ကိစ္စပေါ့တဲ့တဲ့နဲ့ဇေတဝန်ကြောင့်ဖြစ်တာလားအဲ့လေရုပ်တည်းမတရားတက်စရာအာနာပိုင်ဖွဲ့စည်းကိုတရားပြန်ဆိုရဲနာရဘိန်ကအဲ့ဒါနဲ့အနာရဘိန်ဆိုတာလည်းတောင်းလို့ရှိမှမတည်သူမှမရှိဘဲနဲ့အဲ့ဒါနဲ့ဇေတမင်းသားရှိကိုတရားသူကြီးကစာကြုံထုတ်ပြီးတော့ခေါ်တယ်လာခဲ့ပါရုံတော်ဘူးဆိုတော့ဇေတမင်းသားလာတယ်ဇေတမင်းနဲ့ချင်းဆိုင်ရှင်းတယ်တရားသူကြီးကဘာတွေဖြစ်ကြတယ်ဒီလိုဒီလိုဖြစ်တယ်အဲ့ဒါဆိုရင်ဇေတမင်းသားရှုံးနေတယ်ဒီမျိုးရောင်းလာလိမ့်မယ်အဘလို့ကြုံဆုံးရမှာတော့ဗျအဝတ်ချိမှာဥပဒေတစ်ခုထုတ်ထားတယ်။ကိုပစ္စည်းကိုမရှောင်းနိုင်မရှောင်းနိုင်ဘူးလို့ပြောဒီချက်ကိုဘာမှမပြောပါဘူး။ဘယ်လောက်ပေးရင်တော့မှမရှောင်းဘူးလို့ဆိုတာအဲ့ဒါကြီးခေါ်တာပဲအဲ့ဒါဈေးစကားပြောလိုက်တာ။ဈေးစကားပြောသည်ရောင်းဝဖြစ်ပြီ။အဲ့တော့ဇေတမင်းသားရှောင်းတယ်ရောင်းဆိုတော့ဘယ်ရည်တိုင်းအဲ့ဒါဒီဇေတဝိညာဉ်ဇေတဝကျောင်းတော်ကြီးရှောင်းဖို့လို့အဦးဆုံးတွေ့ရတဲ့ပြဿနာကအဲ့ဒါပဲ။မမြော်မြင်တော့မကြည့်ဘူးလားမမြော်မြင်လည်းသိကြည့်တာအနာရမင်းကောင်းပြီမေးတိုင်းဒီချက်စိတ်ကောင်းရှိဖို့ပြောမယ်အနာရမင်းကြောင့်ကျောင်းတိုက်ကပီးတင်တော့ကျောင်းတိုက်သာထိုးတော့တကယ်ဆိုရင်ဘိလို့ကောတံပီပြီမှာဂောတိတတထေးဆောက်နေတဲ့ကျောင်းရှိတယ်အဲ့ဒီကျောင်းနာမည်ဂောတိတယုံကျောင်းနဲ့ဘာကျောင်းလဲတထေးနာမည်ကဘာတထေးတယ်အင်းပေါ်ွယ်ဂောတိတာတထေးရှောင်းလူတဲ့အကြောင်းဆိုတော့ဂောတိတာကိုအကြောင်းဆိုတော့နာမည်ပေးတာကဘာမှကြတာမဟုတ်ကြလားမကြဘူးလားအခုအနာတပိန်ရှောင်းလို့လူတန်းတဲ့အကြောင်းကိုအနာထပိန်ဒီကာယုံကြောင်းလို့တပီးထိုးပါလားမထိုးဘူးဘယ်တိုင်းဇေတမင်းသားရဲ့ဥယျင်ဖြစ်လို့ဒီမုံဝနေရာဒီဇေတမင်းသားလူတာမလို့ဘာကြောင်းလဲအဲ့ဒီစိတ်ဓာတ်ကလည်းအနာရမင်းကိုချီချိုးဖို့ကောင်းတယ်ချီချိုးဖို့ကောင်းတယ်ဘယ်နဲ့ဘုရားဆိုတော့ဇေတမင်းသားဥယျာဉ်ချောင်းဝင်ကတော့ဘာဝပဲမထိုးပေးနိုင်ဘူးခုနကတို့စိတ်ဓာတ်နဲ့အဲ့ဒီလိုအနာရမင်းတို့စိတ်ဓာတ်နဲ့အဲ့ဒါလေးကွာလာမေးတယ်အဲ့ဒါလေးတွေရအနာရမင်းရဲ့ဂုံရှိလေးတွေအနာရမင်းရဲ့ချီချိုးဝေရကောင်းတဲ့ဂုံရှိလေးတွေအဲ့ဒါတို့တို့ပြောလိုက်ကြပါဆိုမြေဝဲတာရဲ့ကြောင်းဆောက်တာရဲ့အဲ့ဒီကြောင်းလှုပ်ပူဇော်ဝဲရေစဲချဝဲအခမ်းနာရဲ့ဘလောက်ကုန်တယ်လဲသိန်းပေါင်း9400ကုန်သိန်းဘလောက်ကုန်အဲ့ဒီ9400တော့သိန်းပေါင်း9400တော့ဥစ္စာပစ္စည်းတွေကိုစွန့်လွတ်ပြီးတော့ဘုရားမြတ်စွာသာသနာတော်ကြီးထွန်းကားအောင်လှုပ်လိုက်တာပြည်သက်သာဝတိမှာလူဦးရေ9ကြိမ်ရှိတယ်။ဘယ်နဲ့ကြိမ်ရှိလဲ။ငါးကြိမ်အရိယာဖြစ်သွားတယ်။ဘယ်နဲ့ကြိမ်လဲ။နတ်တိဝေပုထုရှင်ဘုရားနဲ့ကြံခဲ့တယ်။ဘာဖြစ်လို့လဲ။အဲ့ဒီဇေတဝန်ကျောင်းနေရာကိုမြတ်ဗုဒ္ဓသည်24ဝံတရင်သုံးတယ်။ဘယ်လောက်တရင်သုံးလဲ။အနာတဘိနာကျောင်းမဆောက်လို့ဘူးဆိုရင်သာဝတိပြည်သူပြည်သားတွေလည်းပဲအရိယာဖြစ်ကြမှာမဟုတ်ဘူး။ဘုရားဘိရင်တိုင်းအဲ့ဒီတော့ရှင်းရှင်းပြောရင်တော့ဘိရင်တိုင်းအနာတဘိင်္ဂအလျောအစာကိုရဲရဲတင်းတင်းလုပ်ရဲတယ်ခဏစကားနဲ့ပြောရင်သူ့မှာညော်လိုက်ရတာသိမ်းပေါင်း9000ကျော်သွားတယ်သာသနာတော်တွေပြစ်ဆတ်လိုက်ရတာတို့တော့
tu atwe ba sa lai ya le tu ko dai to da wan di twa le tu ko dai ba di twa le tu sani pungya lakkhana to da wan di le tu tami maha dubada to da wan di le tami allah suna dubada to da wan di le tami ange tumana dewi dagara kan di twa le da jaw jan ni kan so lo kho ra da aitya ya chi le pe pe the ji do tami so นารเวงก็มาตอดมาตะมีอเนสงตุมนาทีวีก็ไปได้ตะกะกันชื่อหมดแล้วอเนสงตาลีมองกาละเลยไปตอดมาตีได้อชออสาโหเยเยเตนเนลุเยเนอนาตะบิงโนมิตาสุเอ้อตรุมิตาสุชื่อมาตอดมาตีได้ชื่อได้ญาติว่าเมียนจั่วละတော့ตั้วจู่ไคนะบดุโนตุมนาเมนะมิโกตละเมญีเยตะมีโนตุมนาเมนะมิ เออเมียสวามีอ่ะจั่วลาเมย์สรแล้วอกุโซเมปอกตาไปได้ไอ้ตุมนาเมนะมีโกตละเมย์ก็ทวาပြောเลยนาตะเวงก็เมียต้องเมย์อยู่บุญโญจีพญาจั่วတော်มูลาได้คําว่าคันนานาจูจินมาได้เบลุลุบไปอ่ะมันเลยပြောตะเทยจูเนาะเมนะมีตุมนาโหนอกกว่าชวนยันเต็มเมนี่เนี่ยชีพี่โหนี่ยั่วพี่တော့เมียสวามีอ่ะก็ลันนี้กันจูไคมา เออกวนตระเมญีก็ตุ้ยะตะมี้တော့ตุ้มนาเมนะมี้โหนอกกว่าชวนปริตตะ9อย่างเนี่ยพระญาติตั้วจุไคเนี่ยเอ้อเนี่ยญาติตาเมียเตียนฮ้อน่ะตะโหฐิปีมาอู้ซุเอริตุ้มนาเมนะมี้เนี่ยเมนะมี้9อย่างก็ทําดีทวาจาเลยพี่ได้ฮ้อเอ้อตั่วบีตั่วบีบ่งี้ပြောจีนี่น่ะก็บาดิပြောนี่น่ะรู้สุรุจีอนาตะบิงนูเนี่ยสิทธิ์ตะมาเมนะได้ปราหิตะสิทธิ์ อสรกับปราหิตาสิทธิ์สรรค์ก็มาสิทธิ์สิทธิ์ก้องฉิแล้วฉิแล้วอะคู่เจตวัญเจ้าจีสร้างเดอะแค่แค่นี้อารมณ์ก็จ่อท้วนลาเดอานาไปพั่วซีเนี่ยเย็นใส่พี่တော့เตียဖြစ်ခဲ့ရတယ်တို့တော့ตุนနိုင်တယ်အဲ့ဒီလိုတွေအဲ့ဒီလိုတွေမဝနေရာကိုပေးလိုက်ရတယ်เจ้าတိုင်းနာမည်ကိုဇေတမလို့ထိုးလိုက်တယ်အဲ့ဒီလိုစိတ်ကောင်းတဲ့အများကြီးမွေးပြီးတော့ โลกะเรมะอดิเวชีเนอะลุเตโกลุตวาเนอนาตะเปยตีตวาดอเปยตัยตุติตานัตติมาเบนะปิมาตุติตานัตติมาอานาถะเปนิกะเทวะพุทธานาตะยะโตปะเพปะเรไดยอสุไลสะมาเปยตัยอนาตะเปยนะจาชัยกงเตยลงเตรา อนาตะเปยตถาชัยกงเถิงลงเตราบุทธะพะยาเป็นสัญญาเจ้าญาณดูสอดตาบุทธะพะยาเป็นสัญญาเจ้าญาณดูสอดตา24วา ยะพุทธังวามาสุเกราตะสะนีวายะพุทธังวามาสุเกราตุโกจองปิงากะเรสุยะหุมะโพวาตุโกจองปิงากะเรสุ ยามุมะโพวาเอออนาตะเวงก็จ้องอยู่พี่တော့ตะโหฉิญญุตุญุตาติงากะเดอริยะဖြစ်တော်မူကြပါသည်ဒါကြောင့်ပမာဒကရှိတဲ့ဘေးတိုင်းတစ္တဝေကောင်းတော့ငတသောခုတစ္တဝေကောင်းတော့ပါတယ်ဒီနေ့ညဓမ္မဘုံညကုသိုလ်ရှင်အဖွဲ့ ธรรมะตะเวนเตียวเวจิตัตติยาเจี่ยวต้องญาณใดๆเสียเจ็บมาပြီးတော့เตียวเวကတတ္တိယအခြေမြောက်မှာ၆ညတိုင်းတိုင်းဆင်းရဲเจ็บมาတဲ့เตียวเวမှာသူတို့နောက်ပိုင်းမှာရေးထားတာဘယင်းတိုင်းဘဝအလှဆင်းအထူးဓမ္မသမင်းတဲ့ဘဝကိုအဓိပ္ပာယ်ရှိသောအလုံးတည်းဖြစ်အလှဆင်းတဲ့ပွဲလို့ဟောလာပြန်တယ် เอออนาตะเวนโตแล้วเป็นปริยัติเนี่ยเมียๆสวดตานนาတော့มาอดิเวศีเนี่ยอนุเทศကိုလုံသွားပါသည်သိသွားတော့ตุติตานัตติมา
ပြန်ကြည့်စလားတတိတတိလေးပြန်ကြည့်တာပဲတော်တော်စလားတတိတတိကအိမ်ကိုပြန်ကြည့်တာဘယ်ကိုပြန်ကြည့်တာအနာတဝေပြန်ကြည့်စရာနှစ်ခုရှိတယ်သဘောတူတခုကသူ့အိမ်တခုကသူ့เจ้าအဲ့တော့အနာတဝေကရှောင်းတဲ့ဘဝကနေပြန်ကြည့်တဲ့အခါမှာမြင်တယ်အိမ်ကိုကြည့်လို့အိမ်ကလူတွေမမဆိုင်တော့ဆိုင်တယ်လားပုံညာလက္ခဏာဒေဝီတွေ့မယ်သူမတာမဟာသူမတာသုလသူမတာသူမနာ ဘုံကလည်းကံကဒေဝီတွေ့မယ်သူမတာမဟာသူမတာသုလသူမတာသူမနာဘုံကလည်းဘာမှမဆိုင်တယ်တမလို့ရောက်သွားရင်အဲ့ဒါတွေကဒိဗေမဲ့သွားပြီဘယ်ကကြည့်ကြည့်အဒိဗေရှိအဲ့တော့အနာရမေကဘယ်ကိုပြန်ကြည့်တော့ဇေတဝန်ကိုပြန်ကြည့်တယ်ဘယ်ကိုပြန်ကြည့်တယ်ဒါကြောင့်မတာပြေးတယ်ရောက်ကြဌာနကနေပြန်ကြည့်ဖို့ဆိုတာ กุตุลุฏฐามาอลุฏฐามาเอรามาวาญญะวันตาဖြစ်ရတဲ့အဓိပ္ပာယ်ပြည့်စုံတယ်ဒါကြောင့်အနာရမေနတ္တကဘေးသတိတာဝရိတုတိတာနတ်မိကနေဆက်လာပြီးတော့ဘုရားမြတ်စွာဘုရားတို့ဘဝအဓိပ္ပာယ်ပြည့်စုံကြောင်းသူဝန္တာနေပါလေဆိုတဲ့အကြောင်းဘုရားမြတ်စွာဘုရားရှောင်သွားတာဣဒံဣဒံစေတဝနံ อิทาอิทาเสตวนาอิติตังกะนิเวติตังอาวุตังธัมมาราเสนาปิติเตสนะนะมะมะปะเนพุทโธเนวะโชลินตัพพะโรมุโตเมสวาเมยอิทาเสตวะตังเสตวะขออิจองไดตอจีติเสตวะขออิจองไดตอจีติอิติตังฆานิเวติตัง ดิละขณะสติเจตุกวัตถุโกดิละขณะสติเจตุกวัตถุโกสิมุชามิ4จัตติ4จัตติเสนะสิทาติอริยะตังฆาอริยะตังฆาปุถุเสตังฆาโรมกวานิญะอริยะตังฆาปุถุเสตังฆาโรมกวานิญะ ในสะอเมมีเวในไหนอะไรဖြစ်ပါ၏ธรรมราเสนาธรรมเสมะกิตยามินติอาวุธอเมยอวเวสิญญ์ด้วยเลยอเมยอวเวสิญญ์ด้วยเลยอเมยนี่ไฉนတော်มูยาเนียแลဖြစ်ပါ၏ตัตตมะโชจอกตัตตมะโชโซ พระผู้ชื่อต่างๆเรามาตะเด้งตุ้งเนราก็ตวยเมียได้ด้วยจอมโลมามาอนาถปริติกะนามตวยของพระยาตะบี้รอหิปิติเตสนะนะนิไตฉิปิติตะยาก็อเมรังเชบวาสิบาติเมสวาพระยาโลภะวันตังมุ่งน้อมชอบพระตะเนพระยาชื่อพระรอมญาติก็ อาวาสาชวนตอจาอองกองกามะตวยเลี่ยวทาไล่มาเมรอตะดีอนาตะเวตุติตานัตติงาเนเสร็จแล้วพี่น้องพุทธเจ้าผู้ทรงเมษวาพะยาที่เจ้าไหนต่อจีมาရှင်พะยาเนตังฆาโรนี่ตะเดนต้องในไถนาโตตุ่ยหาลุตะบี้รอ ဝန္တာပါတယ်မြတ်စွာဘုရားတပည့်တော်အလွတ်အလွန်ပဲဝန္တာလို့ပြန်သွားမရသေးတော့လို့မဝဘူးအဓိပ္ပာယ်ရှိသွားဖြစ်ဖြတ်သန်းသွားတော့အနာတမိန်သည်တုသီတာနတ်မိရောက်တော်လည်းပဲမယဉ်တတ်သေးပီတိသေသနနမမတဲ့ခလုတ်ထားခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုပြန်ကြည့်တဲ့အခါမှာဘာမြတ်ဝန္တာဖြစ်ရတယ် ဒါကြောင့်ဘုရားမြတ်စွာဘုရားဣဒံမောဒတိပိသမောဒတိကတပုံညောကုမေယံဓမ္မောဒတိသမောဒတိပမောဒတိဒိဋ္ဌဝကာမဝိသုဒ္ဓိမတ္တနော
Kudo kamu lundare bokuria, mida di huma maleva, wame wana psi avare. Tamilu yoga leva, wame wana psi avare. Dayo dinia, tamabunya and then. Then Udena yasu bami or jimba and the madman, dea wema, punyga. David, shida dibe, lundia lolo, causing tabido. Ya leteka. David made wapi. Hoa go. Thì sao đó là Sư lạc tư trị tư trị Phá ra năng lý gà Bà hoa của đầy vệ sĩ tư viên Thì sao đó là Anh hát đầy vệ tư trị Thôi tư trị này là Nâng sĩ mì lọ Hù bà mạ lì mẹ bì lù Hoa đó là đầy á lì bì nà yê Đầy vệ sĩ tư viên Lúc giá lù đầy á rò Bà đầy á lì เดี๋ยวนี้อาณาจักรวิโรธมารู้ว่าเดี๋ยวเป็นชีวิตวิญญาณวิโรธเดี๋ยวกุศลกรรมเนี่ยเนี่ยไหมกุศลกรรมที่ได้รับวันเดี๋ยวไหมที่ตรงนี้ลูกที่แค่ตัวจะวิโรธเอานั้นกุศลกรรมที่ได้เนี่ยจะไม่ได้ยาวไปเลยกุศลที่ได้สาดโต้ลูกเล่าในยามันที่สุดเนี่ยที่ไม่ได้ดีสิ่งนั้นเป็นข้อจารุมุกเกิดโตอาณาจักรเป็นนิการที่ว่าพุทธะตุนันที่ได้ยินนั้นก็ ธรรมะกะเปียลิโสโลเตยวะเตยะโสโสไลปะอุสสะตนะโบจเววะเลโลภะสงเวมัลลุเยกะบวะตวะดาเดเวมาเสมามะชีวะระกา องค์สัจจนะองค์สัจจนะโบจเววะเลโลภะสงเวมัลลุเยกะบวะตวะตาเดเวมาเวมามะชีวะระกาองค์สัจจนะอเนงเนเมียภิ อติญญังอุสิลูดัมมิกะบวชตระอเดเวมาล้นสวาปิวะเนมีตะกาองค์สัจจนะอเนงเนมะภิอติญญังอุสิ ลูดัมมิกะบวชตระอเดเวมาล้นสวาปิวะเนมีตะกาเตติโตเมอะยันธัมโมบุฑฑินาหิสสาวาติโตเตนะตะเมทุกขะยันตุสนาเอจะตะเมหิโน บุตรเดชอรันตสุตยังบุคคลตุไนมะมีโกธรรมพยาศีลีอังคิสสะวาติโตทังกะไรมะยะปะปะตานาจิกะยุสุยิวะจาอันโตพยาธรรมอานันทะปิณิกะเทวะพุทธะตุตตะโลขอสุอัตเตอะเดวะชีดาเดเวลุจะสุโลอะมีเวทานะธรรมกะตะเดตะนารอมะโก เมเมยังอันดีเดติโตโดดะระตะกะมะเวติติมัสสิเจจังไนยะมาสิอิยะเนภิกะวะมะตวยวะจารอมุเกบะเวมิเตนะโตโตสีกุธรรมดานะธรรมภาวนาภาวนาเมยะปุญญะกริยากุโตทุจัง ตามิเจมังอุตตังลุงตังกงสนะเตยานะยอกละป้องญาสวาโรติไอ้ดะตะเมงีนอมิมิโรอติอติอโลชีอะตองนาอะตออไอ้ดะเวกะลาจัตตะยิญาญาโนเนเปโซญญะกุนีเพยวยทุกขายันตุยะนีกะสะไนบันเมี่ยงญาติบวะไตอองไสยวยลันยวยจังจังมามา ชั้นชั้นตาตาชีโดมุนัยยะมาสิคงตะดี